1999 အောက်တိုဘာလ24ရက်ရန်ကုန်မြို့ရှစ်မိုင်တရမရန်ဒီရိပ်သာတွင်ဆင်ကျင်းပသည့်ဓမ္မတပင်၌ဟောကြားအပ်သောမျက်ရည်တစ်ဆက်ဆေးတစ်ခွက်တရားတော်မျက်ရည်တစ်ဆက်ဆေးတစ်ခွက်လို့အမည်ပေးထားတဲ့တရားတစ်ပုဒ်ကိုဒီနေ့ဟောကြားအနာကြားရအောင်မျက်ရည်တစ်ဆက်ဆေးတစ်ခွက်ဆိုတဲ့တရားကိုဒီနေ့ဒီချိန်မှာဘာကြောင့်ဟောရသလဲဆိုရင်အချိန်အနေအချိန်ခါနဲ့လိုက်လျောညီထွေမှုရှိလို့ပါပဲအခုအချိန်ဟာတရင်ကျွတ်ပြီးဂါဇအချိန်ဖြစ်ပါတယ်အခုလိုတရင်ကျွတ်တဲ့အချိန်ရောက်တိုင်းပိဋကတ်တော်မှာလာရှိတဲ့မထေရကြီးတစ်ပါးကိုဦးဇင်းတို့အမြဲတမ်းသတိရလိမ့်ရှိဘာကြောင့်သတိရရသလဲဆိုရင်တရင်ကျွတ်နဲ့အဲ့ဒီမထေရကြီးဟာအချိန်ပေါင်းများစွာပတ်သက်ခဲ့လို့ပဲတရင်ကျွတ်နဲ့မထေရကြီးနဲ့တရင်ကျွတ်ဘယ်လုံးမှခွဲခြားလို့မရအောင်အဲ့ဒီမထေရကြီးဟာတရင်ကျွတ်နဲ့ပတ်သက်ခဲ့တယ်ဒါကြောင့်တရင်ကျွတ်တိုင်းဦးဇင်းတို့အဲ့ဒီမထေရကြီးကိုအမြဲတမ်းသတိရလိမ့်ရှိပါတယ်ဒီတော့တရားနာပိဋကများကိုဦးဇင်းကမိဂွန်းတစ်ခုမေးခြင်းနဲ့တရင်ကျွတ်တိုင်းတတိယကျင်စရာကောင်းတဲ့မထေရကြီးဘယ်သူများဖြစ်မလဲတရားနာပိဋကများနာမကြာခဏနာဘူးနေတဲ့တရားထဲမှာလည်းအဲ့ဒီမထေရကြီးအကြောင်းပါပါတယ်တရားနာပိဋကများတွေကမှတ်မိတဲ့ပုဂ္ဂိုလ်များနည်းနည်းလေးစဉ်းစားပြီးတော့ဖြေကြည့်ပါနော်မိနစ်ဝက်လောက်အချိန်ပေးမယ်စဉ်းစားကြည့်ပါနော်တရားနာပိဋကများဘယ်မထေရကြီးပါလဲအတန်အားနည်းနေတယ်နော်အဲ့တော့ဖြေတဲ့ပုဂ္ဂိုလ်နည်းနေတယ်တော့များဖြေနိုင်အောင်ဦးဇင်းကအဖြေလေးလမ်းစာပေါ်ပေးပါမယ်တရင်ကျွတ်တိုင်းမျက်ရည်ကျရတဲ့မထေရကြီးဘယ်သူများပါလဲမဟာတိဝမထေရကြီးဆိုရင်တော့အဲ့ဒီအဖြေမှန်ပါတယ်နော်တရင်ကျွတ်ပေါင်းဘယ်နှခုမျက်ရည်ကျရပါလိမ့်အကျိန်ပေါင်း30တိုင်နဲ့တရင်ကျွတ်တိုင်းမဟာတိဝမထေရကြီးမျက်ရည်ကျရဒီတော့အရှင်ဘုရားကသူတစ်ပါးမျက်ရည်ကျတာကိုဘာလို့တတိယနေရတာလဲမဟာတိဝမထေရကြီးကျတဲ့မျက်ရည်ဟာအမတန်တန်ဖိုးရှိတဲ့မျက်ရည်ဖြစ်တဲ့ဆေးဘက်ဝင်တဲ့မျက်ရည်ဖြစ်တဲ့မျက်ရည်တစ်စက်ဆေးတစ်ခွက်ထိုက်တဲ့မျက်ရည်ဖြစ်တဲ့ဒါကြောင့်အခုလိုတရင်ကျွတ်တဲ့ချိန်ရောက်တိုင်းဦးဇင်းတို့သာသနာ့ဘောင်ရောက်တဲ့အသက်16နှစ်အရွယ်ကစပြီးတော့တရင်ကျွတ်တဲ့ချိန်ရောက်ပြီဆိုရင်မဟာတိဝမထေရကြီးကိုတလေးတစားတမျက်တနိုးနဲ့တရိယာမှုနဲ့အတူကြည်ညိုမှုတွေအားကြမှုတွေလည်းဖြစ်ရအဲဒီတော့အဖြစ်အနှစ်နဲ့အလားလားကတလေးတစားတကြီးတညိုဖြစ်ခဲ့ရတဲ့မဟာတိဝမထေရကြီးကိုအခုလိုတရင်ကျွတ်တဲ့အချိန်မထေရကြီးမျက်ရည်ကျခဲ့ရတဲ့အခုလိုတရင်ကျွတ်တဲ့အချိန်မျိုးမှာမဟာတိဝမထေရကြီးကိုပူဇော်တဲ့အနေနဲ့မျက်ရည်တစ်စက်ဆေးတစ်ခွက်ဆိုတဲ့တရားကိုဦးဇင်းတို့ဟောရခြင်းဖြစ်ပါတယ်ဒီတော့လူရလို့ဖြစ်လာရင်မျက်ရည်မကျဘူးတဲ့သူဆိုတာရှိမှာမဟုတ်ပါဘူးလူနဲ့မျက်ရည်နဲ့လူဘလို့မှမကင်းစကောင်းဘူးလူဘဝစဖြစ်ကြတဲ့ကိုကမျက်ရည်နဲ့စခဲ့ရတာအမိဝမ်းကကျွတ်လို့လာကြတဲ့ကဥဝဲလို့ဩမူပြီးတော့မျက်ရည်နဲ့လူဘဝကိုစတင်ခြေချခဲ့ရတာပါအစမကောင်းတော့အနှောင်းမသေးချာဆိုတဲ့အတိုင်းမျက်ရည်နဲ့စခဲ့ရတဲ့လူဘဝတက်တန်းတလျှောက်မှာအကြောင်းအမျိုးကြောင့်အကျဉ်းချင်းခါမျက်ရည်ကျရတာတကယ်တော့ဆန်းတော့မဆန်းပါဘူးတချို့ကကိုယ့်မျက်ရည်ခိုင်တယ်လို့ကြွေးကြော်လေးရှိအကြောင်းတစ်ခုကြောင့်သူတစ်ပါးမျက်ရည်ကျတာတွေ့ရရင်သူမို့လို့မျက်ရည်ကျနေတယ်ငါသာဆိုမကြပါဘူး
ဒါလေးများသူကမျက်ရည်ကျနေရသေးတယ်စိတ်ဓာတ်ပြုံးညံ့လိုက်တာဒီအကြောင်းလေးများနဲ့တော့ငါတို့ကတော့မျက်ရည်မကျပါဘူးငါတို့ကတော့စိတ်ဓာတ်ခိုင်မာတယ်လို့အဲ့ဒီလိုကြွေးကြော်လေးရှိတယ်ကိုယ်မှာတကယ်တမ်းမျက်ရည်ကျလောက်တဲ့အကြောင်းတရားနဲ့မတွေ့ကြုံနေခင်မှာဒါအဲ့ဒီလိုပြောအားရှိတာပါတစုံတစ်ခုသောအကြောင်းကကိုယ်စိတ်ကိုမျက်ရည်ကျလောက်အောင်ထိခိုက်လာပြီဆိုရင်တော့အဲ့ဒီမျက်ရည်ခိုင်မာတယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့မျက်လုံးအိမ်ကနေမျက်ရည်တွေတားမရစီးမရကျလာရတော့တာပါပဲမျက်ရည်ခိုင်တဲ့လူတွေမျက်ရည်ကျပြီဆိုရင်မျက်ရည်လွယ်တဲ့ပုဂ္ဂိုလ်တွေလိုက်လို့မမီတော့ပါဘူးမျက်ရည်လွယ်တဲ့ပုဂ္ဂိုလ်ကမျက်ရည်ခိုင်တဲ့ပုဂ္ဂိုလ်ငိုပြီးဆိုရင်အရှုံးပေးရတော့တာပဲအဲဒီလိုအဖြစ်မျက်ရည်နဲ့စခဲ့ရတဲ့လူဘဝတတန်တလျှောက်မှာအကြောင်းအမျိုးမျိုးကြောင့်အကျဉ်းချင်းခါခါမျက်ရည်ကျခဲ့ရတယ်ဒီဘဝတင်လားလို့ဆိုတော့မဟုတ်ဘူးအစမထင်တန်မြာကနေစပြီးတော့တန်မြာတစ်လျှောက်ဘဝတိုင်းမျက်ရည်ကျခဲ့ရတာပါမျက်ရည်ကျရခြင်းရဲ့အကြောင်းတွေကလည်းအမျိုးမျိုးပါပဲအမေဒီလိုလည်းမျက်ရည်ကျရတယ်အဖေဒီလိုလည်းမျက်ရည်ကျရတယ်မိမိရဲ့အကိုဖြစ်တဲ့ပုဂ္ဂိုလ်ဒီလိုလည်းမျက်ရည်ကျရတယ်ညီဖြစ်တဲ့သူမောင်ဖြစ်တဲ့သူဒီလိုလည်းမျက်ရည်ကျရတယ်အမဖြစ်တဲ့ပုဂ္ဂိုလ်နှမဖြစ်တဲ့ပုဂ္ဂိုလ်ဒီလိုလည်းမျက်ရည်ကျရတယ်သားဒီလိုလည်းမျက်ရည်ကျရတယ်သမီးဒီလိုလည်းမျက်ရည်ကျရတယ်မိမိအမတန်ရှိခင်တဲ့ဆွေမျိုးသားချင်းတွေမိတ်ဆွေအပေါင်းအသင်းတွေတည်ကြည်ပျက်စီးသွားလို့လည်းပဲမျက်ရည်ကျရသေဆုံးသွားလို့မျက်ရည်ကျရတယ်ဆိုတာကတော့တေကွဲပြီးတော့ကျရတဲ့မျက်ရည်ပါပဲတေကွဲမကွဲတော့လည်းပဲမသေးခင်မှာရှင်ဝဲကွဲရခြင်းကြောင့်လည်းပဲမျက်ရည်တွေကျခဲ့ရတာပါပဲမိမိသိချစ်တဲ့ပုဂ္ဂိုလ်နဲ့အခက်ရတမဲဖြစ်ဖြစ်အချိန်အကြာကြီးပဲဖြစ်ဖြစ်ခွဲခွာနေရတဲ့အခါမျိုးမှာလည်းပဲမျက်ရည်ကျရတာပါပဲတချို့များဆိုရင်လူချင်းရှင်ဝဲသေးကွဲကိုရလို့မျက်ရည်ကျတာမျိုးတောင်မကဘူးတရိษံလေးတွေမိမိချစ်တဲ့တရိษံလေးတွေနဲ့ရှင်ဝဲသေးကွဲကိုရတယ်ဆိုရင်လည်းမျက်ရည်ကျကြတချို့ကခွေးကြောင်အဆက်ရှိတဲ့အိမ်မွေးတရိษံလေးတွေကိုသိချစ်မိမိသိချစ်တဲ့ခွေးလေးတွေကြောင်လေးတွေတေဆုံးသွားပြီဆိုရင်လည်းကိုယ်အိမ်ကလူတယောက်ယောက်တေသွားတယ်လို့ကိုငိုပြီးတော့မျက်ရည်ကျရတယ်မတေဘူးထားဘူးကိုမွေးထားတဲ့ခွေးကလေးကြောင်ကလေးပျောက်သွားတယ်အချိန်တန်လို့အိမ်ပြန်မလာဘူးဆိုရင်ပဲဝမ်းနေပြီးတော့မျက်ရည်ကျအဲ့ဒီလိုအဖြစ်မိမိချစ်တဲ့ပုဂ္ဂိုလ်များနဲ့ရှင်ဝဲခွဲရခြင်းသေးခွဲရခြင်းကြောင့်လည်းမျက်ရည်ကျရကိုချစ်တဲ့ပုဂ္ဂိုလ်တွေပစ္စည်းဥစ္စာဆုံးရှုံးသွားတဲ့အခါယာရုအာနာတွေပျက်စီးသွားတဲ့အခါအနာရောဂါတွေနှိမ့်ဆက်ခံရတဲ့အခါဘေးရန်အနေတွေကျုံတွေ့ရတဲ့အခါအဲ့ဒီလိုခံမျိုးတွေမှာလည်းပဲမျက်ရည်ကျရတယ်မိမိကိုယ်တိုင်ပစ္စည်းဥစ္စာဆုံးရှုံးတဲ့အခါယာရုအာနာတွေပျက်စီးကျဆင်းသွားတဲ့အခါအနာရောဂါတွေနှိမ့်ဆက်ခံရတဲ့အခါဘေးရန်အနေတွေတွေ့ကြုံရတဲ့အခါသူတစ်ပါးကမျက်ရည်ကျလာအောင်ငိုလာအောင်စတဲ့နောက်တဲ့အခါတွေအဲ့ဒီလိုခံမျိုးတွေမှာလည်းမျက်ရည်ကျရတာပဲဒီတော့မျက်ရည်ကျရခြင်းนี่အများကြီးရှိတဲ့ထဲကမျက်ရည်ကျရခြင်းရဲ့အကြောင်းนี่ဘယ်လောက်ပဲများအနှစ်ချုပ်လိုက်လို့ရှိရင်တော့ပိယဝိပယောဂမျက်ရည်နဲ့အပိယတံပယောဂမျက်ရည်လို့မျက်ရည်နှစ်မျိုးပဲရှိတယ်ပိယဝိပယောဂမျက်ရည်ဆိုတာကဒီချစ်ခင်နှစ်သက်မြန်လို့တဲ့တက်ရှိတတ်မဲ့ပုဂ္ဂိုလ်တ attva အရာဝိတ္ထုတွေနဲ့ခွဲခွာကွေကွင်းရခြင်းကြောင့်ကြာရတဲ့မျက်ရည်ပါပဲတနည်းအားဖြင့်ပြောရရင်တော့ပိုင်ဆိုင်ခြင်းနာမပိုင်ဆိုင်ရလို့ကြာရတဲ့မျက်ရည်လိုချင်တာမရလို့ကြာရတဲ့မျက်ရည်ဖြစ်ချင်တာမဖြစ်ရလို့ကြာရတဲ့မျက်ရည်အဲ့ဒီမျက်ရည်ကိုပိယဝိပယောဂမျက်ရည်လို့ခေါ်ပါတယ်နောက်တစ်ခုကအပိယတံပယောဂမျက်ရည်အပိယတံပယောဂမျက်ရည်ဆိုတာကတော့မိမိမချစ်ခင်မနစ်သက်မမြန်နိုးတဲ့တက်ရှိတတ်မဲ့ပုဂ္ဂိုလ်တ attva အရာဝိတ္ထုတွေနဲ့အတူရှင်တွဲပြီးတော့နေရာချင်းကြောင့်ကြာရတဲ့မျက်ရည်ပါပဲတနည်းအားဖြင့်ပြောရရင်တော့မပိုင်ဆိုင်ခြင်းနာပိုင်ဆိုင်ရလို့ကြာရတဲ့မျက်ရည်မလိုချင်တာရလို့ကြာရတဲ့မျက်ရည်
မဖြစ်ချင်တာဖြစ်ရလို့ကြားရတဲ့မျက်ရည်အဲ့ဒီမျက်ရည်ကိုအပိယတံပယောဂမျက်ရည်လို့ခေါ်ပါတယ်အဲ့ဒီအပိယတံပိယဝိပယောဂမျက်ရည်နဲ့အပိယတံပယောဂမျက်ရည်တွေတန်တရားတစ်လျှောက်မှာကြားခဲ့တာဘယ်လောက်များတယ်လဲဆိုရင်သမုဒ္ဒရာ40မှာရှိတဲ့ရေတွေကမှနေအောင်ပဲတန်တရားတစ်လျှောက်ကြားခဲ့တဲ့မျက်ရည်တွေကပုံပြီးတော့များပါတယ်တန်တရားတစ်လျှောက်ကြားခဲ့ရတဲ့မျက်ရည်တွေဟာသမုဒ္ဒရာ40မှာရှိတဲ့ရေတွေထက်တောင်ပိုမျိုးမျိုးကြောင့်ကြားရတဲ့မျက်ရည်တွေကိုအားလုံးစုပေါင်းလိုက်မှသမုဒ္ဒရာ40မှာရှိတဲ့ရေထက်များတာမဟုတ်ပါဘူးအကြောင်းတစ်မျိုးတစ်မျိုးကြောင့်ကြားတဲ့မျက်ရည်ကိုကသမုဒ္ဒရာ40မှာရှိတဲ့မျက်ရည်ထက်ပိုများတယ်အဲ့ဒီအကြောင်းတစ်မျိုးကိုလည်းပဲပုံစံအမျိုးမျိုးရှိတော့မျိုးမျိုးသဘောတရားအမျိုးမျိုးနဲ့ဘယ်ပေါင်းဆောင်စိတ်ချင်တဲ့လောက်စိတ်လိုက်တဲ့မြအစိတ်တိုင်းအစိတ်တစ်ခုချင်းကြောင့်ကြားရတဲ့ဆိုကြပါစို့အမေသေးလို့ကြားရတဲ့မျက်ရည်တခြားသောမျက်ရည်အမျိုးအစားတွေမပါဘဲနဲ့အမေသေးခြင်းကြောင့်ကြားရတဲ့မျက်ရည်အမျိုးအစားတစ်ခုတည်းကိုကသမုဒ္ဒရာ40မှာရှိတဲ့ရေထက်များလာပါပြီအဲ့ဒီအမေသေးလို့ကြားရတဲ့မျက်ရည်ဆိုတဲ့အမျိုးအစားတစ်ခုကိုလည်းထပ်ပြီးတော့စိတ်လိုက်အောင်နာမည်တစ်မျိုးတည်းရှိတဲ့အမေကြောင့်ကြားရတဲ့မျက်ရည်ကလည်းသမုဒ္ဒရာ40မကများတယ်ဆိုကြပါစို့ဒေါကဆိုတဲ့နာမည်နဲ့ကြားရတဲ့မျက်ရည်ကလည်းပဲတခြားမပါဘူးနော်ဒေါကဆိုတဲ့နာမည်ကြီးအမေတွေသေလို့ကြားရတဲ့မျက်ရည်ကလည်းသမုဒ္ဒရာ40မှာရှိတဲ့ရည်ထက်များတယ်တခါကိုယ့်ဘက်ကိုလည်းပြန်ပြီးတော့စိတ်လျာမှာမောင်းရှိစရာ40ကိုကမဲအဲ့ဒီမဲခဆိုတဲ့အမေလည်းသမုဒ္ဒရာ40မှာရှိတဲ့ရည်အဲ့ဒီလိုဆိုတော့အထီကိုစုပေါင်းလိုက်မယ်ဆိုရင်6မသွားပဲနဲ့အဲ့ဒီမျက်ရည်တွေဟာသမုဒ္ဒရာအစင်း40လည်းမဟုတ်ဘူးအဲ့ဒီလိုစင်ကြင်နှလုံးခန္ဓာတန်တရားပါလားညီငွေကြပါတော့ခန္ဓာအသစ်ထပ်ဖြစ်မှုကြပါနေတော့တာမွေအလုတ်တွေနဲ့ကြီးပဲခန္ဓာကိုအားထုတ်ကြပါတော့ခန္ဓာဝိဇ္ဇာအမြင့်ပြတ်မဲ့ဝိပဿနာအလုတ်ကိုအချိန်ပြည့်ဦးစားပေးပြီးတော့ကြိုးစားအားထုတ်ကြပါတော့တန်တရားမျက်ရည်သမုဒ္ဒရာကြီးခန်းစီမဲ့မျက်ရည်ဆက်သိမ့်စီမဲ့ဒါနကုကောင်းမှုတွေပါရမီ7ပါးအကျင့်တရားတွေကိုပဲဖြည့်ကျင့်ကြပါတော့တန်တရားမှာကိုကြခဲ့တဲ့မျက်ရည်တွေသမုဒ္ဒရာ40မကများပြီအဲ့ဒီလိုဆင်ခြင်မှုဟာဘာအတွက်လဲဆိုရင်တန်ဝင်ကဉာဏ်ဖြစ်ဖို့ပဲဖြစ်လာတဲ့တန်ဝိပဿနာဉာဏ်အတွက်ပဲတန်ဝင်ကဉာဏ်အားရဲ့စိတ်ဟာလောကီကာမဂုဏ်တွေကတက်မမကြပဲဖြစ်နေတတ်တယ်တန်ဝင်ကခိုင်ခန့်နေပြီဆိုရင်တော့မိမိရဲ့စိတ်ဟာဘယ်ကုမှပြေးမသွားတော့ဘဲနဲ့ဝိပဿနာရဲ့ရှုခံအာယုံအပေါ်မှာတက်မကြပြီးတော့ဝိပဿနာဉာဏ်နဲ့လင်းမြန်စွာတက်ပါတယ်ဝိပဿနာဉာဏ်နဲ့လင်းမြန်စွာတက်မှမဲ့ဉာဏ်ဖုံဉာဏ်ကိုဆက်ရောက်လို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြမယ်ဒါကြောင့်မြတ်စွာဘုရားရှင်ကတန်တရားလျှောက်ကြခဲ့တဲ့မျက်ရည်တွေသမုဒ္ဒရာ40မကများတယ်ဆိုတဲ့အကြောင်းကိုချက်သားတို့ချက်သမီးတို့မကြာခဏဆင်ခြင်ကြပါနှလုံးသွင်းကြပါဆင်ခြင်ပြီးတော့တန်ဝေကဉာဏ်ကိုရအောင်ယူပါရလာတဲ့တန်ဝေကဉာဏ်တန်ဝေကစွန့်ရင်တဲ့ဝိပဿနာအလုပ်ကိုကြိုးပမ်းအားထုတ်ပြီးတော့မဲ့ရန်ဖူဉဏ်ဆက်ရောက်လို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်ကြိုးစားကြပါလို့မြတ်စွာဘုရားတိုက်တွန်းတော်မူပါတယ်ယာဝေစိတံဘိက္ခဝေအလံမေဝသဗ္ဗသင်္ခါရေတုနိဗ္ဗိတိတုံအလံဝိရိစိတုံအလံဝိမုတ်စိတုံဘေကဝိပိဋ္ဌာ၄ပါးချက်သားချက်သမီးတို့တသမထုကဲ့သို့တန်တရားတစ်လျှောက်ကြရတဲ့မျက်ရည်တွေဟာသမုဒ္ဒရာ40မကများပြားလှပါလေသောကြောင့်ယာဝဆအလွန်အကဲသာလျင်သဗ္ဗသင်္ခါရေတုယုံနံဓမ္မသင်္ခါရတရားတို့၌နိဗ္ဗိတိတုံတံဝေကဉာဏ်ဝိပဿနာဉာဏ်ဖြင့်ညီငွေခြင်းဟာအလမေဝသင့်လျော်လှတော့သည်သာလျင်သည်သဗ္ဗသင်္ခါရေတုအလုံးစုံသောယုံနံဓမ္မသင်္ခါရတို့၌ဝိရေစီတုံမဲ့ဉာဏ်ဖြင့်တတ်မှတ်မှုကင်းခြင်းဟာအလမေဝသင့်လျော်လှသည်သာလျင်သည်သဗ္ဗသင်္ခါရေတုအလုံးစုံသောယုံနံဓမ္မသင်္ခါရတို့၌ဝိမု စီတုံဖုန်ဉဏ်ဖြင့်လွတ်မြောက်ခြင်းဟာအလမေဝသင့်လျော်လှသည်သာလျင်သည်အလမေဝကောင်းစွာမသွေတင့်လျော်လှပါပေတည်း
တရားနာပိဋကများနေတိုင်းရေချိုးကြတယ်ရေချိုးတဲ့အခါတိုင်းမိမိချိုးနေတဲ့ရေကန်တွေကရေကိုကြည့်ပြီးတော့ဩတန်မြာတစ်လျှောက်ငါကြကြရတဲ့မျက်ရည်တွေဟာဒီရေကန်ထဲမှာရှိတဲ့ရေတဲ့အစာပေါင်းများစွာမနိုင်မရှင်းအောင်များလှပါလားအဲ့ဒီလိုဆင်ခြင်ကြရမယ်ရေကနဲ့ခတ်ပြီးတော့ရေကိုလောင်းချိုးလိုက်တိုင်းဩတန်မြာတစ်လျှောက်ငါကြကြရတဲ့မျက်ရည်တွေကိုငါရေချိုးနေရတာပါလားအဲ့ဒီလိုများဆင်ခြင်နှလုံးသွင်းနိုင်ခဲ့မယ်ဆိုရင်ခန္ဓာကိုယ်မွေးညင်းပေါက်လေးတွေကစိတ်ဝင်သွားတဲ့ရေတွေနဲ့အတူတန်ဝင်ကစွမ်းအင်တွေလည်းစိတ်ဝင်ပြီးတော့သွားကြမှာပါပဲတရားနာပိဋကများနေတိုင်းရေတောက်ကြတယ်ရေတောက်တိုင်းရေအိုးထဲမှာရှိတဲ့ရေခွက်ထဲမှာရှိတဲ့ရေကိုကြည့်ပြီးတော့ဩတန်မြာတစ်လျှောက်ငါကြခဲ့တဲ့မျက်ရည်တွေဟာဒီရေအိုးထဲကရေထက်ဒီရေခွက်ထဲကရေထက်အစာပေါင်းများစွာများလာပါလားတန်မြာတစ်လျှောက်ငါကြားခဲ့တဲ့မျက်ရည်တွေကိုငါတောက်နေရတာပါလားအဲ့ဒီလူလေးများတစ်ချက်လောက်ဆင်ញင်နှလုံးသွင်းလိုက်မယ်ဆိုရင်တောက်လိုက်တဲ့ရေနဲ့အတူမိမိရဲ့နှလုံးသားထဲကိုတန်ဝေကစွမ်းအားတွေစီးဆင်းပြီးတော့သွားမှာပဲကျိန်ခံများလာပြီဆိုရင်မိမိရဲ့အသွေးအသားတွေဟာတန်ဝေကဓာတ်တွေနဲ့ထုံမှန်းထားတဲ့အသွေးအသားတွေအဖြစ်နဲ့မြင့်စွာဖြစ်တည်နေတော့မှာပါပဲအဲ့ဒီလိုအဖြစ်ရေနဲ့ထိတွေ့တိုင်းမျက်နှာသက်တိုင်းလက်ဆေးတိုင်းပကံနေဆေးတိုင်းအိုးတွေဆေးတိုင်းကျင်းကြီးငယ်ဆွတဲ့အခါရေနဲ့ဆေးကြောတုပ်တဲ့မှုပြုတိုင်းအဲ့ဒီလိုအဖြစ်ရေနဲ့ပတ်သက်တိုင်းရေနဲ့ထိတွေ့တိုင်းတန်မြာလျှောက်ကြခဲ့တဲ့မြေရည်တွေဒီရည်တွေထက်အစာပေါင်းများစွာများတယ်လို့မကြာခဏဆင်ခြင်လိုက်မယ်ဆိုရင်တန်ဝေကစွမ်းအင်တွေထက်သန်လာမယ်တန်ဝေကစွမ်းအင်ထက်သန်လာပြီဆိုရင်ထက်သန်လာတဲ့အဲ့ဒီတန်ဝေကစွမ်းအားကိုရည်နှီးပြုပြီးတော့ဝိပဿနာအလုပ်ကိုကြိုးပမ်းအားထုတ်ပြီးဆိုရင်တော့မိမိတို့လိုလားတောင့်တတဲ့မဲ့ဖို့နိဗ္ဗာန်ကိုလျင်မြန်စွာရောက်ရှိလာကြမှာပါပဲမယုံကြည်ဘူးဆိုရင်တော့လက်တွေ့စမ်းသပ်ကြည့်ပါလို့ဦးဇင်းတို့ကတိုက်တွန်းပါတယ်အခုလိုဆင်ញင်နှလုံးသွင်းမှုဦးဇင်းတို့တိုက်တွန်းရတာလဲဦးဇင်းတို့ဘာသာဦးဇင်းတို့တီထွင်ကြံစပြီးတော့စိတ်ထင်ရလျှောက်ပြောနေခြင်းမဟုတ်ပါဘူးပြီးတခါတော့မှအဲ့ဒီလိုလက်တွေ့ကျင့်သုံးခဲ့မှုတဲ့တာဓကရှိပါတယ်ဝနဝါတိတိတ်တသာမဏေဆိုတာတရားနာပိဋကများအားလုံးကြားဘူးကြပါတယ်9နှစ်အရွယ်နဲ့ယဟန္တာဖြစ်သွားတဲ့ကိုရင်လေးပါအဲ့ဒီကိုရင်လေးကသာဝတိမြို့ဇီတွင်ကျောင်းမှာသတင်းသုံးလို့ရှိရင်နေ့စဉ်နေ့တိုင်းဒါရောက်ပြီးတော့ဖူးမြော်နေကြပူဇော်ကြတဲ့ဒကာဒကမပိဋကတွေဒါပြီးတော့စကားပြောကြတဲ့မိဘဆွေမျိုးတငယ်ချင်းပိဋကတွေအဲ့ဒီပိဋကတွေနဲ့နေနေရတဲ့အတွက်ကြောင့်ဒီပိဋကတွေနဲ့သာနေရမယ်ဆိုရင်တော့ဝိပဿနာလုံးအထုတ်ဖြစ်မှာမဟုတ်တော့ဘူးသာသနာမှာထောက်တည်ရမှာမဟုတ်တော့ဘူးဆိုပြီးတော့အပေါင်းအဖော်ပိဋကကိုစွန့်ပြီးတော့သာဝတိမြို့နဲ့ယူဇနာ120မိုင်အားဖြင့်မိုင်ပေါင်း960ကျော်ဝေးတဲ့တောထဲမှာသွားပြီးတော့တပါးတဲ့တရားအထုတ်လူကလည်းတယောက်တည်းနေတယ်စိတ်ကလည်းတစ်စိတ်တည်းထားအဲဒီတော့ဖြင့်တယောက်တည်းနေတစ်စိတ်တည်းထားဆိုတဲ့လမ်းညွှန်ချက်ကိုဥထိပ်ပန်းဆင်ပြီးတော့ကိုယ်ရန်လေးတိတ်တာတရားအားထုတ်လိုက်တာဝါတွင်မှာပဲယဟန္တာဖြစ်သွားပါတယ်ဝါကျွတ်တော့မြတ်စွာဘုရားအမှုရှိတဲ့တန်ဃာတော်များမြတ်စွာဘုရားနဲ့တကွအကတာဝက2ပါးမဟာတာဝကအပါ80အဲဒီတန်ဃာတစ်ပါးမှာလည်းအချမ်းရံပိဋကပေါင်း900စီအဖြစ်ဘုရားမှုရှိတဲ့တန်ဃာတော်ပေါင်း4000ကျော်ကိုယ်ရန်လေးတိတ်တာရှိတဲ့တောထဲကိုကြွရောက်ပြီးတော့ချီးမြှောက်ကြအခုလိုသတင်းကျွတ်တဲ့အချိန်အခါမှာပါပဲအဲ့ဒီလိုချီးမြှောက်တဲ့ခရီးစဉ်မှာမြတ်စွာဘုရားရှင်ကကိုယ်ရန်လေးတိတ်တာနဲ့2ပါးတဲ့ကိုယ်ရန်လေးတိတ်တာတရားထုတ်တဲ့နေရာရဲ့ပတ်ဝန်းကျင်ကိုလှည့်လည်ကြည့်ရှုလို့ရှိပါတယ်တနေ့တော့လှည့်လည်ကြည့်ရှုရင်းနဲ့ကိုယ်ရန်လေးတိတ်တာနေတဲ့ကိုယ်ရန်လေးတိတ်တာသတင်းသုံးတဲ့ကျောင်းနဲ့မဏိမဝေကတောင်လေးကိုတက်တောင်ထိပ်ရောက်တယ်ဆိုရင်တောင်ထိပ်ကနေလှမ်းမြော်ကြည့်လိုက်ရင်သမုဒ္ဒရာကြီးကိုလှမ်းမြင်ရအဲ့ဒီမှာမြတ်စွာဘုရားရှင်ကမေးပါတယ်จิตသားတိတ်တာဒီတောင်ထိပ်ပေါ်ကနေရပ်ပြီးတော့လှမ်းမြော်ကြည့်လိုက်ရင်ဘာတွေ့သလဲမှန်လားပါသမုဒ္ဒရာကြီးတွေ့ရကြောင်းပါဗျာ
အဲ့ဒီသမုဒ္ဒရာကြီးကိုတွေ့တော့ချက်သားတိတ်တာဘာများစဉ်းစားမိတယ်လေမှန်လားပါဗျာဒီသမုဒ္ဒရာကြီးကိုတွေ့တိုင်းတပိတော့ဒီလိုနှလုံးသွင်းမိပါတယ်ဗျာတဏှာတလျှောက်မှာဆင်းရဲဒုက္ခမျိုးစုံနဲ့ကြုံတွေ့ရလို့ကြားရတဲ့မျက်ရည်တွေဟာဟောဒီသမုဒ္ဒရာကြီးထဲမှာရှိတဲ့ရေထက်အစာပေါင်းများစွာများခဲ့ပြီကြားခဲ့တဲ့မျက်ရည်တွေမရေမတွက်နိုင်အောင်ဖြစ်ခဲ့တဲ့အတွက်ကြောင့်တည့်ရဲ့ဖြတ်တန်းလာခဲ့တဲ့တဏှာခရီးကြီးဟာဘယ်တော့မှစခဲ့တယ်လို့ခံမှန်းလို့မရအောင်ဘယ်တော့မှစခဲ့တယ်လို့မသိနိုင်လောက်အောင်အင်မတန်ရှည်လျားခဲ့ပြီဒီတော့အသင်တိတ်တာအမောင်တိတ်တာဒီဘဝခန္ဓာကြီးကိုညီငွေစမ်းပါတော့ဝိပဿနာလို့ကိုကြိုးကြိုးစားစားအားထုတ်ပါတော့အဲ့ဒီလိုကိုယ့်ကိုယ်ကိုတပည့်တော်အမြဲတမ်းဆုံးမခဲ့ပါတယ်ဗျာဆုံးမပြီးတော့ဒီသမုဒ္ဒရာကိုကြည့်ပြီးတော့မျက်ရည်ကြောင့်ဆင်ញင်စဉ်းစားခြင်းကြောင့်ရလာတဲ့တန်ဝေကစွမ်းအားနဲ့ဝိပဿနာလုပ်ကိုကြိုးကြိုးပန်းပန်းအားထုတ်ခဲ့ပါတယ်ဗျာအဲ့ဒီလိုပြောတော့မြတ်စွာဘုရားရှင်ကသာဓုသာဓုသာဓုလို့သာဓု၃ချိန်ခေါ်တော်မူပါတယ်အဲ့ဒီဖြစ်ရကလေးနမူနာယူပြီးတော့ဦးဇင်းတို့ကျင့်ရမယ့်ကျင့်စဉ်ကိုထုတ်ဖော်ပြောခြင်းဖြစ်ပါတယ်အဲ့ဒီလိုကိုယ်လေးတိတ်တာကိုသာဓု၃ချိန်ခေါ်ပြီးတော့မြတ်စွာဘုရားရှင်ကဇတ်ပရိဒကံတတောဘဟုံအတုဇလံအနပကံဒုက္ခိနဖုဋ္ဌတနရတသောစနာကိင်္ဂရဏသမ္မတုဝံပမစ္စတိသမ္မဥသူတော်ကောင်းဇတုတုသမုဒ္ဒေတုသမုဒ္ဒရာ40တို့၌ဇလံဟေသည်ပရိဒကံနေပါလုံးလာပါ၏ဒုက္ခိနဆင်းရဲဒုက္ခဖြင့်ဖုဋ္ဌတတွေ့ထိခံရသောနရတတတ္တဝါဤသောစနဝန္နေပူဆွေးငိုကြွရခြင်းကြောင့်ဥပ္ပန္နဖြစ်ပေါ်ပြီလာသောဝါကြခဲ့ရသောအတုဇလံမျက်ရည်သည်တတော်ထိုသမုဒ္ဒရာ40မှာရှိတဲ့မျက်ရည်ထက်ဘဟုံအနပကံမနိုင်မရှင်သာအောင်များပြားလွန်းလာပါပြီတသမထူကဲ့သို့တန်မြာတစ်လျှောက်ကြခဲ့တဲ့မျက်ရည်ဟာသမုဒ္ဒရာ40မကများလာပါသောကြောင့်တုဝံသင်သည်ဂင်္ဂါရဏအဘေအကြောင်းကြောင့်ပမစ္စတိမေလျော၍နေရပါသည်ဒီတော့မျက်ရည်ကြောင့်ဆင်ញင်ဆွမ်းလာတာဟာဘာအတွက်လဲဆိုရင်ကိင်္ဂရဏတမ္မတုဝံပမစ္စတိဆိုတဲ့စကားရပ်ကိုထောက်ပြီးတော့မျက်ရည်အကြောင်းကိုဆင်ញင်စဉ်းစားခြင်းဒီအပ္ပမာဒတရားအတွက်ဖြစ်ပါတယ်အပ္ပမာဒတရားဆိုတာမမေ့တဲ့တရားပါပဲမမေ့တဲ့တရားဆိုတာတတိတရားပါတတိရှိဖို့ပါပဲတတိရှိတယ်ဆိုတဲ့နေရာမှာလည်းအရက်ထဲပြောနေတာတတိရှိတာမျိုးမဟုတ်ဘဲနဲ့အဲ့တော့တတိရှိတယ်ဆိုတဲ့နေရာမှာလည်းပဲအရက်ထဲပြောနေကြတတိရှိတာမျိုးမဟုတ်ဘဲနဲ့မိမိရဲ့ယုံ nant ခန္ဓာအပေါ်မှာမိမိယုံ nant ခန္ဓာရဲ့ဖြစ်စဉ်တိုင်းမှာတတိလေးကပ်ပြီးတော့ထားရမှာတတိပဋ္ဌာန်နိလန်းတကြရှုမှတ်ပွားများတဲ့တတိနဲ့အမြဲတမ်းတတိရှိနေရမှာကိုဆိုလိုပါတယ်ဒီတော့မျက်ရည်ကြောင့်ဆင်ញင်စဉ်းစားခြင်းသည်တတိပဋ္ဌာန်လုံးကိုကြိုးကြိုးစားစားပွားများအားထုတ်ဖို့အတွက်ပဲဖြစ်ပါတယ်ဒါကြောင့်ဓမ္မဥသူတော်ကောင်းတုဝံသင်သည်ဂင်္ဂရဏဘေကြောင့်ပမစ္စတိမေလျော၍နေရပါသနည်းအပမတောမမိတ်မလျောသောပုဂ္ဂိုလ်သည်သာလျှင်ဘဝေယတိကောင်းစွာမသွေဖြစ်တတ်မှာပေတည်းအဲဒီတော့တဏှာတစ်လျှောက်ကြားခဲ့ရတဲ့မျက်ရည်တွေဟာတန်ဖိုးရှိတဲ့မျက်ရည်တွေကများခဲ့သလားတန်ဖိုးမရှိတဲ့မျက်ရည်တွေကများခဲ့သလားဆိုရင်တန်ဖိုးမရှိတဲ့မျက်ရည်တွေပဲများခဲ့ပါတယ်ပြောရမယ်ဆိုရင်တော့တန်ဖိုးမရှိတဲ့မျက်ရည်တွေကြီးပဲဖြစ်ခဲ့ကိုယ့်ရဲ့မျက်ရည်သမိုင်းကိုပြန်ပြီးတော့ဆန်းစစ်ကြည့်မယ်ဆိုရင်တန်ဖိုးမရှိတဲ့မျက်ရည်တွေကြီးပဲပြည့်ရှမ်းနေကြရတယ်တန်ဖိုးမရှိတဲ့မျက်ရည်တွေပဲကြားခဲ့ရတယ်လို့ဆိုတော့တန်ဖိုးရှိတဲ့မျက်ရည်ဆိုတာများရှိသေးလားလို့မေးเสียရပါပဲမျက်ရည်ဆိုမှတော့ဘယ်မျက်ရည်ပဲဖြစ်ဖြစ်တန်ဖိုးမရှိဘူးပေါ့လို့စောရကတက်เสียရပါပဲတန်ဖိုးရှိတဲ့မျက်ရည်ဆိုတာလည်းရှိပါတယ်တန်ဖိုးမရှိတဲ့မျက်ရည်နဲ့တန်ဖိုးရှိတဲ့မျက်ရည်ကိုဘယ်လိုခွဲခြားသတ်မှတ်မလဲဆိုရင်
တန္တရာဝိစင်းရဲကမထွက်မြောက်စေနိုင်တဲ့မျက်ရည်ဟာတန်ဖိုးမရှိတဲ့မျက်ရည်ပါတန္တရာဝိစင်းရဲကထွက်မြောက်စေနိုင်တဲ့မျက်ရည်ကတော့တန်ဖိုးရှိတဲ့မျက်ရည်ပါပဲတန္တရာဝိစင်းရဲကထွက်မြောက်ဖို့ဆိုတာကလည်းအကုသိုလ်တရားတွေအကျွမ်းမဲ့ကင်းရှင်းပြီးတော့နေမှကုသိုလ်တရားတွေအကျွမ်းမဲ့ပြည့်စုံနေမှသာလွတ်မြောက်နိုင်တာပါဒါကြောင့်အကုသိုလ်တရားတွေတိုးပွားပြီးတော့ကုသိုလ်တရားဆောက်ရုပ်စေနိုင်တဲ့မျက်ရည်ဟာတန်ဖိုးမရှိတဲ့မျက်ရည်အကုသိုလ်တရားတွေကင်းရှင်းပြီးတော့ကုသိုလ်တရားတွေတိုးပွားစေနိုင်တဲ့မျက်ရည်ကတော့တန်ဖိုးရှိတဲ့မျက်ရည်ပါပဲဒါကြောင့်ယံဒေါမနတံကျင်ဒေါမနတကိုဝါအကျင်မျက်ရည်ကိုမေငါတိသေဝတော်မိဝဲလာသောအကုသလဓမ္မအကုသိုလ်တရားတို့သည်ဘိဝတ္တန်ဤတိုးပွားကြလေကုန်၏ကုသလဓမ္မကုသိုလ်တရားတို့သည်ပရိဟာယံဤဆောယုတ်ကြလေကုန်၏ဣတိဤသို့ယံဒေါမနတံအကျင်ဒေါမနတကိုစင်ညာသိကြတဲ့ဆိုရင်ဧဝရူပံဒေါမနတံဤသို့သောဒေါမနတကိုဝါဤသို့သောမျက်ရည်ကိုနတေဝိတဗံမမီဝဲတဲ့မှာပေယံဒေါမနတံကျင်ဒေါမနတကိုတော့မေငါတိသေဝတော်မိဝဲလာသောအကုသလဓမ္မအကုသိုလ်တရားတို့သည်ပရိဟာယံဤဆောယုတ်ကြလေကုန်၏ကုသလဓမ္မကုသိုလ်တရားတို့သည်ဘိဝတ္တန်ဤတိုးဝါကြလေကုန်၏ဣတိဤသို့စင်ညာသိကြတဲ့ဆိုရင်တော့ဧဝရူပံဒေါမနတံဤသို့သောဒေါမနတကိုဝါဤသို့သောမျက်ရည်ကိုသေဝိတဗံကောင်းစွာမသွေမိဝဲသင်လာပါပြီတည်းမိဝဲတဲ့မျက်ရည်ကြားတဲ့မျက်ရည်တန်ဖိုးရှိတဲ့မျက်ရည်ကိုနိခမ္မတိတမျက်ရည်လို့ခေါ်ပါတယ်တန်ဖိုးမရှိတဲ့မျက်ရည်မမိဝဲတဲ့မျက်ရည်ကိုတော့ဂေဟတိတမျက်ရည်လို့ခေါ်ပါတယ်ဂေဟတိတမျက်ရည်ဆိုတာလောကီအာယုံကာမဂုဏ်ကိုအကြောင်းပြုပြီးတော့ကြားတဲ့မျက်ရည်ပါဒီလိုလိုချင်တောင်းတတဲ့လောကီအာယုံကာမဂုဏ်တွေမရလို့ကြားရတဲ့မျက်ရည်ရထားတဲ့လောကီအာယုံကာမဂုဏ်ချမ်းသာတွေပျက်စီးဆုံးရှုံးသွားလို့ကြားရတဲ့မျက်ရည်အဲ့ဒီမျက်ရည်ဟာဂေဟတိတမျက်ရည်ပါပဲပျက်စီးဆုံးရှုံးမှကြားတဲ့မျက်ရည်သာဂေဟတိတမျက်ရည်မဟုတ်ပါဘူးမိမိသိလိုချင်တောင်းတတဲ့မိမိအယံမျှော်လင့်ထားတဲ့ကာမဂုဏ်ဝတ္ထုတွေရလာတဲ့အခါမှာလည်းပဲမမျှော်လင့်မနဲ့ရုတ်တရက်အလွန်အမင်းဝမ်းသာပြီးတော့မျက်ရည်ကျတတ်တယ်တချို့ဆိုပါတော့ရုပ်ရှင်မင်းသားမင်းသမီးတွေအကယ်ဒမီပေးအပ်တဲ့ပွဲမှာမိမိရဲ့နာမည်ကြေညာလိုက်ပြီဆိုတာနဲ့မမျှော်လင့်မဲ့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မျက်ရည်တွေကျကြတချို့စာမေးဝဲအောင်စင်းထွက်လို့အောင်ပြီမျက်ရည်ကျတယ်ဂုဏ်လူတွေအများကြီးထွက်ပြီဆိုရင်မျက်ရည်ကျတယ်အဲ့ဒီလိုကိုယ်သိလိုချင်တဲ့အာယုံဝတ္ထုကိုရလို့ကျတဲ့မျက်ရည်ဟာလည်းဂေဟတိတမျက်ရည်ပါပဲအဲ့ဒီမျက်ရည်ဟာနာအသေဝိတ္တဗဒေါမနတအသေဝိတ္တဗမျက်ရည်မမီဝဲတဲ့မျက်ရည်မကြတဲ့မျက်ရည်တန်ဖိုးမရှိတဲ့မျက်ရည်နေခမတိတမျက်ထွမြောက်ခြင်းကိုအကြောင်းပြုပြီးတော့ကြားတဲ့မျက်ရည်ကာမဂုဏ်မှထွမြောက်ခြင်းဘဝခန္ဓာမှထွမြောက်ခြင်းတဏှာမှထွမြောက်ခြင်းကိုအကြောင်းပြုပြီးတော့ကြားတဲ့မျက်ရည်ကိုနေခမတိတမျက်ရည်လို့ခေါ်တယ်တရားဓမ္မနဲ့ဆက်ဆက်ပြီးတော့ကြားတဲ့မျက်ရည်ပါပဲအဲ့ဒီမျက်ရည်က၄မျိုးရှိပါတယ်နေခမဝသေနဥပ္ပစ္စနကဒေါမနတံယဟန်ပြုခြင်းနဲ့ဒီဘာကခွင့်မပြုဘူးဆွေမျိုးသားချင်းတွေကခွင့်မပြုဘူးကိုဝိချနာမဝိရတော့ငိုပြီးတော့မျက်ရည်ကျရတယ်အဲ့ဒီမျက်ရည်ဟာသေဝိတ္တဗမျက်ရည်မိဝဲတိုက်တဲ့မျက်ရည်ပါပဲတန်ဖိုးရှိတဲ့မျက်ရည်ပါပဲမိမိကသီလရှင်ဝိချင်တယ်မိဘတွေညီကောင်မောင်နှမတွေဆွေမျိုးသားချင်းတွေကခွင့်မပြုဘူးအတင်းအဓမ္မတားကြတယ်စီးကြတယ်ပိတ်ပင်ရတယ်သီလရှင်ဝိချနာမဝဲရလို့ဆိုပြီးတော့မျက်ရည်ကျတယ်ငိုရတယ်အဲ့ဒီလိုသီလရှင်ဝိချင်လို့ဆိုပြီးတော့ဝက်ခွင့်မရလို့ကြားရတဲ့မျက်ရည်ဟာလည်းပဲသေဝိတ္တဗမျက်ရည်တန်ဖိုးရှိတဲ့မျက်ရည်ပါပဲဒီလိုယဟန်ပြုခြင်းသီလရှင်ဝိချင်နဲ့ပတ်သက်ပြီးတော့မျက်ရည်ကတော့နှစ်ပိုင်းရှိဝိချင်တဲ့ပုဂ္ဂိုလ်သာသနာ့ဘောင်ဝင်ရောက်ခြင်းတဲ့ပုဂ္ဂိုလ်ကဝင်ရောက်ခွင့်မရလို့ကြားရတဲ့မျက်ရည်ကတစ်မျိုးမိမိရဲ့သားဒူသမီးဒူမစသည်အဖြစ်သာသနာ့ဘောင်ဝင်ရောက်ခြင်းတဲ့ပုဂ္ဂိုလ်ကိုဝင်ရောက်ခွင့်မပြုဘဲတားမြစ်တဲ့ပုဂ္ဂိုလ်တွေဘက်ကလည်းမျက်ရည်ကျလိရှိ
ကိုသားလေးသာသနာ့ဘောင်ဝင်ခြင်းနဲ့သားလေးကလည်းဒီတယောက်ရှိတယ်တာရဲ့မဝိပ္ပန်နဲ့ဆိုပြီးတော့သားကယဟန်ပြုခွင့်တောင်းတိုင်းမျက်ရည်တွေကြားပြီးတော့တားမြစ်လိရှိအဲ့ဒီလိုတားမြစ်တဲ့ပုဂ္ဂိုလ်ရဲ့အပိုင်းကကြားတဲ့မျက်ရည်ကတော့တန်ဖိုးမရှိတဲ့မျက်ရည်ပါပဲဒီတော့ကာယကံရှင်များအနေနဲ့တန်ဖိုးမရှိတဲ့မျက်ရည်တွေနဲ့ခင်းထားတဲ့လမ်းကိုရှောင်မလားတန်ဖိုးရှိတဲ့မျက်ရည်တွေနဲ့ခင်းထားတဲ့လမ်းကိုရှောင်မလားဆိုတာကတော့ကိုယ်ကိုယ်တိုင်ဆုံးဖြတ်ကြရမှာပဲဒီဒေသနာမှာတော့နိခမဝတိနာဥပ္ပစ္စနကဒေါမနတံတေဝိတဗံယဟန်ပြုခြင်းလို့ဒီလားရှင်ဝိခြင်းလို့ကြားရတဲ့မျက်ရည်ဟာတန်ဖိုးရှိတဲ့မျက်ရည်ကိုယ်ကတောထွက်ခြင်းနဲ့အကြောင်းမျိုးမျိုးချင်းနေမျိုးမျိုးကြောင့်တောထွက်ခွင့်မသာဘူးဖြစ်နေတယ်အဲ့ဒီခါမှမျက်ရည်ကြတယ်အဲ့ဒီမျက်ရည်ဟာလည်းပဲတန်ဖိုးရှိတဲ့မျက်ရည်ပါပဲတခါဝိပဿနာဝတိနာဥပ္ပစ္စနကဒေါမနတံဝိပဿနာရဲ့အစွမ်းအဖြစ်ကြားတဲ့မျက်ရည်ဝိပဿနာလို့ကိုအာထုတ်ခြင်းနဲ့အာထုတ်ခွင့်မရလို့အာထုတ်ဖို့အခြေအနေမပေးလို့ဆိုပြီးတော့မျက်ရည်ကြတယ်အာထုတ်ခွင့်ရနေပြန်တော့လည်းပဲမိမိရှိမှန်းထားတဲ့ရက်လနှစ်အပိုင်းခြားအတွင်းမှာမိမိရှိမှန်းထားတဲ့ဝိပဿနာဉာဏ်အဆင့်ကိုမရောက်တဲ့အတွက်ကြောင့်မျက်ရည်ကြတယ်အဲ့ဒီမျက်ရည်ဟာလည်းပဲတန်ဖိုးရှိတဲ့မျက်ရည်ပါပဲတခါအနုတ္တိဝသေနဥပ္ပဇ္ဇနကဒေါမနတံဗုဒ္ဓအနုတ္တိအစရှိတဲ့အနုတ္တိ6ပါးကြောင့်ကြားရတဲ့မျက်ရည်ဗုဒ္ဓအနုတ္တိဓမ္မအနုတ္တိသံဃာအနုတ္တိသီလအနုတ္တိစာဃာအနုတ္တိဒေဝတာအနုတ္တိလို့ခေါ်တဲ့အနုတ္တိ6ပါးတပါးပါးကိုပွားများခွင့်မရလို့ကြားတဲ့မျက်ရည်ပွားနေပြန်တော့လည်းပဲမိမိရှိမှန်းသလောက်သမာဓိမရလို့မိမိရှိမှန်းသလောက်မပေါင်းမြောက်လို့ကြားရတဲ့မျက်ရည်အဲ့ဒီမျက်ရည်ဟာလည်းပဲတန်ဖိုးရှိတဲ့မျက်ရည်ပါပဲဖျားဖူးသွားခြင်းနဲ့မသွားရလို့ကြားရတဲ့မျက်ရည်တရားနာသွားခြင်းနဲ့မသွားရလို့ကြားရတဲ့မျက်ရည်အဲ့ဒီမျက်ရည်ဟာလည်းပဲဒီအနုတ္တိကြောင့်ကြားတဲ့မျက်ရည်ပါပဲအဲ့ဒီမျက်ရည်ဟာလည်းမှီဝဲတိုက်တဲ့မျက်ရည်ပါပဲအဲ့ဒီမျက်ရည်ကိုအသုံးချပြီးတော့အားထုတ်သွားမယ်ဆိုရင်ကောင်းမြတ်တဲ့အကျိုးတရားတွေရရှိနိုင်တယ်ဒီဟိုကျွန်းမှာဂိရိကန္တကတောင်ပေါ်မှာဖျားဝဲကျင်းပတော့ဖျားဝဲနဲ့တရားဝဲကျင်းပတော့တောင်ကြီးကဝတ္တကာလကဆိုတဲ့ရွာလောက်ကဖျားဖူးတရားနာခြင်းနဲ့ဒါပေမဲ့သူ့မှာကိုယ်လေးလက်ဝင်ရှိနေတဲ့အတွက်ကြောင့်မိဘများကနေရခဲ့ဖို့ပြောကြမိဘများကမခေါ်ပဲထားခဲ့ဖျားဖူးကျင်တာမဖူးရလို့ဒီထိုမျိုးသမီးဝမ်းနေမှုကဲလေးမတော်နိုင်ရင်လည်းပဲဒီကပဲလှမ်းပြီးတော့အာယုံပြုတော့မယ်ဆိုပြီးတော့မိမိရဲ့အိမ်ရှိကနေတောင်ထိပ်ကိုလှမ်းပြီးတော့စေတီတော်ကိုလှမ်းဖူးရင်းနဲ့ဘုရားကုံတော်ကြီးကိုပွားလိုက်တာဥပ္ပေကပီတိတွေဖြစ်ပြီးတော့ကောင်းကင်ဘော်ကနေကြွတက်ပြီးတော့တောင်ထိပ်ပေါ်ရောက်သွားပါတယ်ဒါဟာသေဝိတ္တဗမျက်ရည်တဲ့ဘုရားဖူးကျင်တာမဖူးရလို့ဆိုပြီးတော့ကြားတဲ့မျက်ရည်အဲ့ဒီမျက်ရည်ဟာလည်းတန်ဖိုးရှိတဲ့မျက်ရည်ပါပဲဒါကပထမဇာနာတိဝသေနဥပ္ပဇ္ဇနကဒေါမနတံမိမိဇံရဖို့အတွက်အားထုတ်တယ်ဇံမရလို့ဆိုပြီးတော့မျက်ရည်ကြတယ်မဉ္ဇဉ်ဘုံညာရဖို့ဆိုပြီးတော့အားထုတ်နေတယ်မိမိရှိမှန်းတောင်းတဲ့မတရားဖို့တရားတွေမရသေးလို့ဆိုပြီးတော့မျက်ရည်ကြအဲ့ဒီမျက်ရည်ဟာလည်းပဲသေဝိတ္တဗမျက်ရည်မှီဝဲတိုက်တဲ့မျက်ရည်ပါပဲအဲ့ဒီလိုအဖြစ်နိခမတိတမျက်ရည်အမျိုးအစားတွေပြောရမယ်ဆိုရင်ရှေ့ပိုင်းမှာပထမပိုင်းမှာပြောခဲ့တဲ့အတုသုတ်တံမှာတာဏှာတစ်လျှောက်ကြားခဲ့တဲ့မျက်ရည်မျိုးစားတွေကိုမြတ်စွာဘုရားမိန့်ကြားတော်မူတော့ခုနအမိယဖဆတဲ့จิตသောပုဂ္ဂိုလ်များသိဆုံးခြင်းအကြောင်းကိုတစ်ပိုင်းတစ်ကဏ္ဍပြောတယ်နောက်တစ်ခါညာတိပြဒနာဆွေမျိုးတွေပျက်စီးခြင်းဘောဂပြဒနာစီစဉ်ဥစ္စာပျက်စီးခြင်းရောဂပြဒနာအနာရောဂါဖြစ်ခြင်းအနာရောဂါတွေနှိမ့်ဆက်ခြင်းဆိုတဲ့အဲ့ဒီအကြောင်းတရားသုံးမျိုးကြောင့်ကြားတဲ့မျက်ရည်တွေဟာလည်းသမုဒ္ဒရာ၄စမကများတယ်လို့ပြောခဲ့အဲ့ဒီသုတ်တံမှာတေချာသတိပြုလိုက်တော့ပြဒနာတရား၅ပါးတည်းက၃ပါးပဲပါလာတယ်ဉာဏပိတများအားလုံးသိကြတဲ့အတိုင်းပြဒနာတရားကဘယ်နှပါးရှိလဲအဲ့ဒီ၅ပါးလေးများပြောနိုင်မလား၃မျိုးကတော့ဦးဇင်းတို့ပြောပြီးသွားပြီလေနော်ညာတိပြဒနာဘောဂပြဒနာရောဂပြဒနာဆိုပြီးတော့၃မျိုးနောက်2မျိုးကသီလပြဒနာသီလပျက်စီးခြင်းဒိဋ္ဌိပြဒနာအယူပျက်စီးခြင်းအယူမှားခြင်းဆိုပြီးတော့5မျိုးပြဒနာတရား5မျိုးရှိပါတယ်ဩဃာသရှိခိုးတိုင်းဤကဲ့သို့ကရောသောကောင်းမှုကံစေတနာကြောင့်ဆိုတဲ့ထဲမှာပြဒနာတရား5ပါးတို့မှာအခါခသိင်္ဂလွညိနီးဖြစ်ဖြစ်ဆိုပြီးတော့ပါတယ်နော်
အဲ့ဒီပြဒနာတရား၅ပါးရှိတဲ့ထဲကရှေ့ကပြဒနာတရား၃ပါးကြောင့်ကြားခဲ့တဲ့မျက်ရည်တွေဟာသမုဒ္ဒရာ၄မကများပြီလို့ပဲပါတယ်သီလပြဒနာနဲ့ဒိဋ္ဌိပြဒနာကြောင့်ကြားတဲ့မျက်ရည်တွေအကြောင်းကိုထည့်ပြီးတော့ပြောမထားဘူးဒါကိုထောက်ရှုခြင်းအပြင်သီလပြဒနာနဲ့ဒိဋ္ဌိပြဒနာကြောင့်ကြားတဲ့မျက်ရည်ဟာလည်းတန်ဖိုးရှိတဲ့မျက်ရည်ပဲဆိုတာကိုကောက်ချက်ချလို့ရပါတယ်ဒီမိကသီလမလုံးကြုံမှုသီလပျက်စီးနေတယ်အဲ့ဒီသီလပျက်စီးရတဲ့အဖြစ်ကိုမိမိကမကျေနပ်ဘူးသီလဖြူစင်ခြင်းနဲ့သီလလုံခြုံခြင်းနဲ့သီလပြည့်စုံတဲ့ပုဂ္ဂိုလ်တယောက်ဖြစ်ခြင်းနဲ့သီလပြည့်စုံခြင်းမှခြင်းနဲ့အကြောင်းမျိုးကြောင့်သီလမပြည့်စုံရလို့ဆိုပြီးတော့ဝမ်းနေပြီးတော့မျက်ရည်ကျတယ်သီလပြည့်စုံမှုကိုဥတည်ပြီးတော့မျက်ရည်ကျတယ်အဲ့ဒီမျက်ရည်ဟာတန်ဖိုးရှိတဲ့မျက်ရည်ပါပဲအဲ့ဒီဝမ်းနေမှုအဲ့ဒီမျက်ရည်ကိုအခြေခံပြီးတော့သီလဖြူစင်သောပုဂ္ဂိုလ်ဖြစ်အောင်ကျင့်ကြံအားထုတ်နိုင်ပါတယ်တခါဒိဋ္ဌိပြဒနာအယူမှားခြင်းအကြောင်းမျိုးကြောင့်မိမိမှာမှားယွင်းတဲ့အယူဆတွေကင်းဝနေတယ်မိစ္ဆာဒိဋ္ဌိအယူမှားဖြစ်နေမိမိကအယူမှန်ဖြစ်ခြင်းနဲ့အခြေအနေရအယူမှန်ဖြစ်နေရမှုပေါ်မှာမကျေမနပ်ဖြစ်ပြီးတော့ဝမ်းနေပြီးမျက်ရည်ကျတယ်အယူမှန်မှုကိုဥတည်ပြီးတော့တနည်းပြောတော့တမ္မာဒိဋ္ဌိဖြစ်ဖို့ကိုဥတည်ပြီးတော့ကျတဲ့မျက်ရည်ဟာလည်းတန်ဖိုးရှိတဲ့မျက်ရည်ပါပဲဒီအကြောင်းလေးပေါ်လွင်ထင်ရှားအောင်အကျဉ်းချုပ်ပြောရရင်တော့မြတ်စွာဘုရားရှင်လက်ထက်တုန်းကတာလပုတ္တာလို့ခေါ်တဲ့ဇတ်ဆရာကြီးတယောက်ရှိတနည်းတော့မြတ်စွာဘုရားစီချင်းကပ်ပြီးတော့ဇတ်ဆရာတာလပုတ္တဇတ်ဆရာကြီးကလျှောက်ထားတဲ့မြတ်စွာဘုရားတပည့်တော်တို့ကကြေတယ်တွေသေဆုံးလို့ရှိရင်ပဟာတနတ်ပြည်ရောက်တယ်လို့တပည့်တော်တို့ဆရာရှင်ဆက်ကပြောကြပါတယ်ဘုရားအဲ့ဒီစကားမှန်ပါသလားလို့မြတ်စွာဘုရားရှင်ကမေးဒီတော့မြတ်စွာဘုရားရှင်ကဒီမေးဖို့မမေးဖို့၃ချိန်တိုင်တားမြစ်ပါတယ်တားမြစ်တဲ့ကြားထဲက၄ချိန်မြောက်မေးတဲ့အခါမှာတော့မြတ်စွာဘုရားရှင်ကတခါကြီးကကြေတယ်တွေသေဆုံးလို့ရှိရင်ပဟာတနတ်ပြည်ကိုရောက်တယ်ဆိုတဲ့အယူအဆဟာမှားယွင်းတဲ့အယူအဆဖြစ်တယ်အဲ့ဒီမှားယွင်းတဲ့အယူအဆမိစ္ဆာဒိဋ္ဌိနဲ့သာသေရင်တော့ငရဲသို့မဟုတ်တိရစ္ဆာန်ဂတိနှစ်ပါးတစ်ပါးပါးကိုလာရောက်ရပါလိမ့်မယ်အဲ့ဒီလိုလဲပြောလိုက်ရောတာလပုတ္တဇတ်ဆရာကြီးကကျုံမွဲချပြီးတော့ငိုတယ်မျက်ရည်တွေတသွန်သွန်စီးကြဘယ်လိုလဲတခါကြီးငရဲရောက်မှကြောက်လို့တိရစ္ဆာန်ဖြစ်မှကြောက်လို့ငိုတာလားမဟုတ်ပါမြတ်စွာဘုရားငရဲကြမှာကြောက်လို့တိရစ္ဆာန်ဖြစ်မှကြောက်လို့ငိုတာမဟုတ်ပါဘူးဘုရားတပည့်တော်တို့ရဲ့ဆရာအစဉ်ဆက်ကကကြေတရီသိရင်နတ်ပဟာတနတ်ပြည်ရောက်မယ်လို့ပြောခဲ့တဲ့ဇာကားကိုတပည့်တော်တို့ကအမှန်လို့ယူဆပြီးတော့အယူမှားခဲ့တာကိုတပည့်တော်ဝမ်းနေလို့ငိုတာပါဘုရားဒိဋ္ဌိပြဒနာအယူပျက်စီးခြင်းတနည်းပြောတော့မိစ္ဆာဒိဋ္ဌိအယူမှားခြင်းဒိဋ္ဌိပြဒနာဆိုတာမိစ္ဆာဒိဋ္ဌိပါပဲအဲ့ဒီအယူမှားခြင်းကိုအကြောင်းပြုပြီးတော့မိမိရဲ့တဏ္ဍာမှာမိစ္ဆာဒိဋ္ဌိကိန်းနေတာကိုအကြောင်းပြုပြီးတော့မျက်ရည်ကျတယ်ကိန်းနာတသက်ဝမ်းနေပြီးမျက်ရည်ကျတာမဟုတ်ဘူးတမ္မာဒိဋ္ဌိဖြစ်ဖို့ဆိုတဲ့ရည်ရွယ်ချက်ဥတည်ခြင်းနဲ့မျက်ရည်ကျအဲ့ဒီမျက်ရည်ဟာလည်းပဲတန်ဖိုးရှိတဲ့မျက်ရည်ပါပဲဒါကြောင့်အဲ့ဒီတာလပုတ္တဇတ်ဆရာကြီးကမိမိယူမှားနေတာကိုသိလို့ချုံမချငုံမျက်ရည်တွေကျပြီးတော့ကဲဒီယူမှားကိုစွန့်ပြီးတော့ယူမှားအောင်ကြိုးစားတော့မယ်ဆိုပြီးတော့သာသနာ့ဘောင်ဝင်ရောက်လို့ယဟန်ပြုတယ်ယဟန်ပြုပြီးတော့ဝိပဿနာအားထုတ်လိုက်တာယဟန်ဖြစ်ပြီးတော့မကြခင်မှာပဲဇတ်ဆရာကြီးယဟန်နာဖြစ်သွားပါတယ်မိဒိဋ္ဌိပြဒနာကိုအကြောင်းပြုပြီးတော့ကျသွားတဲ့မျက်ရည်တန်ဖိုးမရှိဘူးလားယဟန်နာဖြစ်တဲ့ထိအောင်တန်ဖိုးရှိသွားတယ်ဒါကြောင့်ယဟန်ပြုခြင်းသီလရှင်ဝေခြင်းဆိုတဲ့နေခမလုပ်ငန်းကြောင့်ကြားရတဲ့မျက်ရည်ဝိပဿနာပွားများအထောက်မှုနဲ့ပတ်သက်ပြီးတော့ကြားရတဲ့မျက်ရည်ဗုဒ္ဓနုတ္တိစရှိတဲ့ဂုဏ်မျက်ရည်ဇန်တရားမေဖို့တရားတွေရကျင်လို့ကြားရတဲ့မျက်ရည်သီလပြဒနာဒိဋ္ဌိပြဒနာကြောင့်ကြားရတဲ့မျက်ရည်အဲ့ဒီမျက်ရည်တွေဟာတန်ဖိုးရှိတဲ့မျက်ရည်တွေပဲတနည်းပြောရရင်အဲ့ဒီတန်ဖိုးရှိတဲ့မျက်ရည်တန်ဖိုးမရှိတဲ့မျက်ရည်တွေကိုတနည်းအားဖြင့်ပြောမယ်ဆိုရင်တန်ဖိုးမရှိတဲ့ဂေဟတိတမျက်ရည်ကတော့ဆေးဘက်မဝင်တဲ့မျက်ရည်ပဲအဘေသစ္စမျက်ရည်လို့ခေါ်ပါတယ်တန်ဖိုးရှိတဲ့နိခမတိတမျက်ရည်ကိုတော့ဘေသစ္စမျက်ရည်လို့ခေါ်ပါတယ်အဘေသစ္စမျက်ရည်ဆိုတာဆေးဘက်မဝင်တဲ့မျက်ရည်ဂေဟတိတမျက်ရည်လောကရေးရာနဲ့ပတ်သက်ပြီးတော့ကာမဂုဏ်ရေးရာနဲ့ပတ်သက်ပြီးတော့ကြားရတဲ့ဂေဟတိတမျက်ရည်ဟာဆေးဘက်မဝင်ဘူးဘာလို့ဆေးဘက်မဝင်တာလဲဆိုတော့အနာယောဂမပြောက်စေနိုင်လို့
ရာဂဆိုတဲ့အနာဒေါသဆိုတဲ့အနာမောဟဆိုတဲ့အနာယာကဒေါသမောဟအစရှိတဲ့ကိလေသာအနာယောဂါတွေမပြောက်စေနိုင်တဲ့အတွက်ကြောင့်ဂိဟတိတမျက်ရည်ဟာဆေးဘက်မဝင်ဘူးဆေးဆိုတာဟာအနာယောဂါပျောက်စေနိုင်မှဆေးလို့ခေါ်တယ်အနာယောဂါကိုမပျောက်စေနိုင်ဘူးဆိုရင်အဲ့ဒီအရာဟာဆေးမဟုတ်တော့ဘူးအနာယောဂါမပျောက်စေနိုင်မဲနဲ့ဆေးလို့နာမည်ခံထားရင်အဲ့ဒီဆေးဟာဆေးအတုပဲဖြစ်မယ်ဆေးအစစ်တော့မဖြစ်နိုင်ဘူးအနာပျောက်မှဆေးလို့ခေါ်တယ်နေခမတိတမျက်ရည်ကတော့ယာကဒေါသမောဟအစရှိတဲ့ကိလေသာအနာယောဂါတွေပျောက်ကင်းစေနိုင်တဲ့အတွက်ကြောင့်ဘေးသစ္စာမျက်ရည်ဆေးဘက်ဝင်တဲ့မျက်ရည်နေခမတိတမျက်ရည်ကိုအကြောင်းပြုပြီးတော့ကြိုးစားအားထုတ်သွားမယ်ဆိုရင်မဉ္ဇဉ်ဘုံဉ္ဇဉ်ဆက်ရောက်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်အရဟတမေအရဟတဘုံနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီဆိုရင်တော့ကိလေသာအနာယောဂါတွေလုံးဝကင်းရှင်းသွားပြီလုံးဝပျောက်ကင်းသွားပြီနိဗ္ဗာန်ဆိုတာကိလေသာအနာယောဂါတွေမရှိတော့တာကိုနိဗ္ဗာန်လို့ခေါ်တာပါပဲရာဂခယောနိဗ္ဗာန်ယာကအနာပျောက်သွားတာနိဗ္ဗာန်ဒေါသခယောနိဗ္ဗာန်ဒေါသအနာပျောက်ကင်းသွားတာနိဗ္ဗာန်မောဟခယောနိဗ္ဗာန်မောဟအနာပျောက်ကင်းသွားတာနိဗ္ဗာန်လက်မှာအနာပေါက်နေတဲ့လူတရားဟာအဲ့ဒီပေါက်နေတဲ့အနာရဲ့နှိမ့်ဆက်မှုကြောင့်ဆင်းရဲမှုကိုခံစားရထက်မြက်တဲ့ဆေးနဲ့ကုသလိုက်လို့အဲ့ဒီအနာပျောက်သွားပြီဆိုရင်တော့အမတန်ချမ်းသာသွားတယ်အနာပျောက်လို့ချမ်းသာသွားတဲ့လူရဲ့လက်မှာဘာရှိလဲဆိုတော့ဘာမှမရှိတော့ပါဘူးငါကရှိနေတဲ့အနာလည်းမရှိတော့ဘူးတခြားလည်းဘာမှရှိမလာပါဘူးဘာမှမရှိတော့ပေမဲ့အဲ့ဒီအနာပျောက်သွားတဲ့ပုဂ္ဂိုလ်ချမ်းသာလိုက်တာဒီတော့နိဗ္ဗာန်မှာယုတ်တရားနံတရားတွေဘာမှမရှိဘဲနဲ့ဘယ်လိုလုပ်ချမ်းသာမလဲဆိုတဲ့အတွေးကိုအနာပေါက်နေတဲ့ပုဂ္ဂိုလ်အနာပျောက်သွားတဲ့အခါမှာအနာမရှိခြင်းကြောင့်ချမ်းသာသွားပုံနဲ့နှိုင်းယှဉ်ပြီးတော့စဉ်းစားနိုင်ပါတယ်ဒီတော့ဂိဟတိတမျက်ရည်ဟာကိလေသာအနာယောဂါတွေပျောက်မပျောက်ကင်းစေနိုင်တဲ့အတွက်ကြောင့်အဘိသစ္စမျက်ရည်ဆေးဘက်မဝင်တဲ့မျက်ရည်နေခမတိတမျက်ရည်ကတော့ကိလေသာအနာယောဂါတွေပျောက်ကင်းစေနိုင်တဲ့အတွက်ကြောင့်ဘိသစ္စမျက်ရည်ဆေးဘက်ဝင်တဲ့မျက်ရည်တနည်းပြောရရင်တော့မျက်ရည်တစ်ဆက်ဆေးတစ်ခွက်ထိုက်တဲ့မျက်ရည်နေခမတိတမျက်ရည်တစ်ဆက်ကြာတိုင်းအဲ့ဒီကြာလိုက်တဲ့မျက်ရည်တစ်ဆက်ဟာဆေးတစ်ခွက်တောက်လိုက်ရတယ်လို့အားရှိသွားတယ်ဆေးတစ်ခွက်တောက်လိုက်ရတယ်လို့အနာယောဂါတွေပျောက်ကင်းသွားစေနိုင်တယ်ဒါကြောင့်ဧကတချို့သောပုဂ္ဂိုလ်ဤအတုမျက်ရည်သည်ရာဂဒေါသမောဟိရာဂဒေါသမောဟအစရှိတဲ့ကိလေသာတရားတို့ဖြင့်ဝိမလံညစ်ကြေး၍နေတလေကုန်၏အုံနှံပူလောင်၍နေတလေကုန်၏တန်အတုထုံမျက်ရည်သည်နဘေသစ္စံဆေးဘက်မဝင်ပါပေဝါမျက်ရည်တစ်ဆက်ဆေးတစ်ခွက်မထိုက်ပါပေဧကတချို့သောပုဂ္ဂိုလ်ရဲ့အတုမျက်ရည်ကတော့ပီတိသောမနသေနတရားဓမ္မနဲ့ဆက်ဆံပြီးတော့ဖြစ်လာတဲ့ပီတိသောမနတကြောင့်ဝိမလံအညစ်ကြေးကင်းပြီးတော့နေလေ၏တိတလံအေးမြ၍နေပါ၏တန်အတုထိုကဲ့သို့ကိလေသာအနာယောဂါကင်းပြီးတော့အေးမြနေတဲ့မျက်ရည်မျိုးသည်သာလျှင်ဘေတိဇံမျက်ရည်တစ်ဆက်စိတ်တစ်ခွက်ထိုက်ပါပေတော့သတည်းမျက်ရည်အကြောင်းလေးတွေခွဲခြမ်းစိတ်ဖြာပြီးတော့ပြောနေရတာနဲ့မဟာတိဝမထေကြီးအကြောင်းတောင်ပြောဖို့အချိန်နေသွားပြီဒီဟိုကျွန်းကမဟာကာမရွာတိဋ္ဌမဟာဝိဟာရကျောင်းတိုက်ကြီးမှာမဟာတိဝလို့ခေါ်တဲ့မထေကြီးတစ်ပါးရှိတယ်ဇာတင်သာဂိုင်းတကိုင်းကိုပိဋကပေါင်း1000စီ2000စီလောက်ရှိတဲ့ဂိုင်းကြီး18ဂိုင်းကတန်ဃာတွေကိုစာပေပို့ချပေးနေတဲ့မထေကြီးပါပဲမထေကြီးညွှန်ကြားတဲ့ပရိယစီကံနဲ့ပฏิပတ်နီလန်းကိုလိုက်နာကျင့်သုံးလို့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တွေက6000တောင်ရှိတယ်။သုံးမဟာဝါထက္ကရာမှာတော့3000လို့ဆိုပါတယ်။အင်္ဂုတ္တထက္ကရာမှာတော့6000လို့ဆိုပါတယ်။မထေကြီးရဲ့ဂုဏ်ကိုပေါ်လွင်ထင်ရှားစေတဲ့အတွက်ကြောင့်အင်္ဂုတ္တထက္ကရာမှာလာတဲ့6000ဆိုတဲ့အယူအဆကိုပဲဦးဇင်းတို့တီးပြုတ်ပြီးတော့ပြောပြရစီ။အဲ့တော့မထေကြီးရဲ့ပရိယပฏิပတ်ဩဝါဒကိုခံယူပြီးတော့ယဟန္တာဖြစ်သွားတဲ့ယဟန္တာ6000နဲ့ကတပါးဖြစ်တဲ့မထေကမိမိရရှိတတ်တဲ့တရားဓုတိမြတ်ကိုဆင်ញင်တိုင်းစဉ်းစားတိုင်းအတုမရှိတဲ့ချမ်းသာငြိမ်းအေးမှုကိုခံစားရတဲ့အတွက်ကြောင့်ဒီချမ်းသာဒီငြိမ်းအေးမှုကိုရအောင်ဖန်တီးပေးတဲ့မဟာတိဝဆရာကြီးကိုအမတန်ကျေးဇူးတင်နေငါရဲ့ဆရာမှာငါရထားတဲ့ဂုဏ်မျိုးငါရထားတဲ့တရားလူမျိုးရနေသလားလို့အဘိညာဉ်တကောနဲ့လှမ်းပြီးတော့ကြည့်လိုက်တော့မဟာတိဝမထေရီပုထုဇဉ်အဆင့်မှာပဲရှိနေတာကိုတွေ့ရ
ငါရဲ့ဆရာကြီးဟာသူတစ်ပါးရဲ့မိခိုအားထားရတာဖြစ်ပြီးတော့ကိုယ်တိုင်ရဲ့မိခိုအားထားရတော့မဖြစ်ပါပဲလားနီလန်ဥပ္ပေထမြင်တဲ့ဆရာကြီးကိုတတိတံဝေကရအောင်ကြံဆောင်ဥမပဲဆိုပြီးတော့ကောင်းကင်ခီးကနေကြွလာတယ်မထေရကြီးကျောင်းသားမဟာသီဝမထေရကြီးရဲ့ကျောင်းသားရောက်တော့ကောင်းကင်ကနေတက်ဆင်းမထေရကြီးစီဝင်ရှိခိုးမဟာသီဝမထေရကြီးကမေးတယ်ငါရှင်ဘာအတွက်လာတာလဲအရှင်ဘုရားအရှင်ဘုရားခွင့်ပြုမယ်ဆိုရင်ရှင်ဘုရားစီကအနုမောဒနာတရားလေးတစ်ပုဒ်လောက်သင်ခြင်းလို့ပါဘုရားငါရှင်ငါမှာအချိန်လေးမအားမလအောင်ဖြစ်နေတယ်သူတစ်ပါးကိုစာပေပို့ချပေးနေရတဲ့အတွက်ကြောင့်တင့်အတွက်တီးတဲ့အချိန်မပေးနိုင်ဘူးမှန်လားပါဗျာတီးတဲ့အချိန်မပေးနိုင်ဘူးဆိုရင်လေစွမ်းခံသွားဖို့အတွက်စီဝေစုယုံကြတဲ့တစောင်းကြီးထဲမှာစုယုံနေတဲ့အချိန်မှာတပည့်တော်သင်မရစေငါရှင်အဲ့ဒီအချိန်မှလည်းမေးလျှောက်တဲ့ပုဂ္ဂိုလ်တွေရှိနေကြတယ်ဒါဖြင့်ရွာတဲ့ဆွမ်းခံရွာတဲ့ကြွတဲ့အချိန်ကောဗျာအဲ့ဒီအချိန်မှလည်းမေးတဲ့လူရှိနေတယ်သင်္ကန်းယုံနေတဲ့အချိန်ရောဗျာအဲ့ဒီအချိန်မှလည်းမေးမဲ့လူရှိနေတယ်တပိတ်အိတ်ထဲတပိတ်ထဲတဲ့အချိန်ရောဗျာအဲ့ဒီအချိန်မှလည်းမေးမဲ့လူရှိနေတယ်ရွာတဲ့ဆွမ်းခံကြွတဲ့အချိန်ယာကူတောက်တဲ့အချိန်ဆွမ်းခံရွာကထွက်လာတဲ့အချိန်ကြောင်းပြန်တဲ့အချိန်ဆွမ်းစားတဲ့အချိန်အဲ့ဒီအချိန်ဒီမှာရောမေးလျှောက်လို့မရဘူးလားဗျာအဲ့ဒီအချိန်မှလည်းမေးတဲ့ပုဂ္ဂိုလ်တွေရှိနေတယ်ဆွမ်းစားပြီးစခဏနားနေတဲ့အချိန်ရောဗျာအဲ့ဒီအချိန်လည်းမေးမဲ့သူတွေရှိနေတယ်ညအိယာဝင်ကန်ဤခြေတော်ဆေးတဲ့အချိန်မနေ့အရာထမျက်နာသိခဏဤအချိန်မျက်နာသိပြီးလို့ခန်းနဲ့ခဏနားနေတဲ့အချိန်အဲ့ဒီလိုအဖြစ်အချိန်လေးကိုညှို့ညွတ်ပြီးတော့မေးလျှောက်တော့လည်းပဲအဲ့ဒီအချိန်တိုင်းမှာလည်းမေးလျှောက်ကြတဲ့တခြားပုဂ္ဂိုလ်တွေရှိနေတဲ့အတွက်ကြောင့်သင်ကိုအချိန်မပေးနိုင်ဘူးဘယ်အချိန်ကိုပဲတောင်းဆိုမအားဘူးဆိုပြီးတော့ညင်းပယ်နေတယ်ဒီတော့တပည့်ကလျှောက်တယ်အရှင်ဘုရားမျက်နာသိပြီးလို့အခန်းထဲပြန်ဝင်ပြီးခဏထိုင်နေတဲ့အချိန်လေးမှာတော့ကိုငွေလေးရယုံပူနွေးယုံ3ချိန်4ချိန်လောက်တော့တင်းပြင်းခွေပြီးတော့ရှင်ဘုရားတရားရှုမှတ်တတ်ပါတယ်ဗျာဒီတိုင်းဆိုရင်တော့အရှင်ဘုရားမှာသေဖို့အချိန်တောင်မှရပါဦးမလားဗျာမရဏခဏမိနလဘိတထဗန္ဒီဒီစကားလေးကအင်မတန်မှတ်သားစရာကောင်းလူတော်မြတ်များကတရားအထုတ်ပါလို့တိုက်တွန်းလိုက်အလုံးများနေသေးလို့ပါမအားသေးလို့ပါအလုံးများနေသေးလို့ပါမအားသေးလို့ပါလို့အကြောင်းပြတတ်ကြမအားနိုင်လောက်အောင်များနေတဲ့အလုပ်ကိုဘာအလုပ်လဲလို့စမ်းစစ်ကြည့်လိုက်တော့ခန္ဓာဝန်ထမ်းတဲ့အလုပ်ဖြစ်ဒီခန္ဓာကလေးအသက်ရှင်နေအောင်ဒီခန္ဓာလေးမသေးသေးပဲနဲ့ဆက်လက်ပြီးတော့အသက်ရှင်ရက်တီးနေနိုင်အောင်ပြုပြင်မွေးမြူနေရတဲ့အလုပ်ကိုခန္ဓာဝန်ထမ်းတဲ့အလုပ်လို့ခေါ်ပါတယ်သာဝတိကျမ်းမာရတဲ့စီဝါဥစ္စာရှာဖွေနေရတဲ့အလုပ်ရှာဖွေလို့ရလာတဲ့စီစဉ်ဥစ္စာတွေကိုခံစားနေရတဲ့အလုပ်ဒီခန္ဓာကိုယ်ကြီးရဲ့အပုတ်ကောင်သဘောမထင်ရှားအောင်ပြုပြင်ဖန်တီးပေးနေရတဲ့အလုပ်အဲ့ဒီအလုပ်တွေဟာခန္ဓာဝန်ထမ်းနေရတဲ့အလုပ်ပါပဲခန္ဓာဝန်ထမ်းနေရတဲ့အလုပ်ဆိုတာခန္ဓာရှိနေသမျှရှိနေအောင်မှဖြစ်တဲ့အတွက်ကြောင့်ခန္ဓာမချုပ်သေးသမျှတော့ခန္ဓာဝန်ထမ်းတဲ့အလုပ်ဟာဘယ်တော့မှပြီးဆုံးမှာမဟုတ်ပါဘူးဘယ်တော့မှလည်းအားမှာမဟုတ်ပါဘူးကိုကမအားဘူးလို့ကြွေးကြော်နေပေမဲ့သေမင်းကလားခေါ်ပြီးဆိုရင်တော့ဘာမှတတ်နိုင်မှာမဟုတ်ဘူးကိုသေမင်းကလားခေါ်ပြီးဆိုရင်တော့မအားသေးလို့ပါနေပြစေအောင်လို့မရတော့ဘူးလိုက်ပါသွားရမှာပဲဒီတော့မအားတဲ့ကြားတဲ့ကသေမင်းလားခေါ်ရင်အချိန်မရွေးလိုက်သွားရမှာပဲဆိုတာကိုကြိုတင်ပြီးတော့နှလုံးသွင်းဆင်ခြင်ထားမယ်ဆိုရင်မအားလို့ပါဆိုတဲ့အကြောင်းပြချက်နဲ့တရားဓမ္မအလုပ်ကိုမျက်နှာလွှဲတဲ့အဖြစ်မျိုးဖြစ်မှာမဟုတ်တော့ပါဘူးဒါကြောင့်မရဏခန္ဓာမိနလဘိတ္ထဗန္ဒီအရှင်ဘုရားသေဖို့တောင်အချိန်မရတော့ဘူးလားဘုရားဒါလောက်တောင်မှမအားမလတ်ဖြစ်နေရင်လည်းတပည့်တော်မတင်တော့ပါဘူးဘုရားဆိုပြီးတော့မထေရကြီးကြည်နေစင်မှာပဲမထေရကြီးရဲ့ရှေ့မောက်မှာပဲဇံပင်ရင်ဝင်စားပြီးတော့ကောင်းကင်ခီးကနေကြွသွားယဟန်ဆိုတာဒီလိုဖြစ်ရမယ်လို့ဆုံးမတဲ့သဘောနဲ့ပါပဲအဲ့ဒီတော့မှမဟာသီဝမထေရကြီးကကောင်းကင်ကိုပြန်ကြွသွားတဲ့တပည့်ကိုလှမ်းမြော်ကြည့်ရင်လည်းဩလက်ဆက်တတ်တော့သူကငါစီစာတင်ခြင်းလို့လာတာမှမဟုတ်ပဲငါကိုတရားပြဆုံးမခြင်းလို့ငါကိုသတိပေးခြင်းလို့လာတာပဲအဲ့ဒီလိုတံဝေကရပြီးတော့နောက်တနေ့မနေ့စောစောမှာပဲတပည့်တစ်ပါးခေါ်ပြီးတော့မိမိနေတဲ့ကျောင်းနဲ့မဏိမဝေဂမန္တပပ္ပါရလို့ခေါ်တဲ့ရွာနီးတောင်လှိုင်းလူကလေးမှာရှင်းလင်းပြီးတော့မထေရကြီးတရားအထုတ်ပါတယ်ဝါဆိုလာဇန်73ရက်နေ့မှာမဟာသီဝမထေရကြီးတောထွက်သွားတယ်ငါလိုပရိယတ္တိဘုဟုတပြည့်စုံတဲ့ပုဂ္ဂိုလ်ငါလိုဉာဏ်ကောင်းတဲ့ပုဂ္ဂိုလ်အားထုတ်လိုက်ရင်
2 ရက် 3 ရက်နဲ့အရဟတဖို့ရမှာပဲဆိုပြီးတော့အားထုတ်ပါတယ်ဝါဆိုလပြည့်နေ့သာရောက်သွားတယ်တရားသူတရားမြတ်မရဘူးဘာနမိတ်မှမရ3 ရက်နဲ့တရားသူရမယ်ထင်တာမရတော့လည်းပဲဝါတွင်3 လကို3 ရက်လို့သဘောထားပြီးအားထုတ်မှပဲဆိုပြီးတော့ဝါတွင်3 လအားထုတ်ပြန်ပါတယ်တရင်ဝါလာသာကျွတ်သွားတယ်မထေကြီးဘာတရားသူမှမရငါကတော့ရှိမှန်းတာတရင်ကျွတ်လို့ရှိရင်ပဝါရဏနေ့မှာတရင်သုံးပေါ်ယဟနာရှင်မြတ်ကြီးတွေနဲ့အတူဝိသုဒ္ဓိပဝါရဏပြုမယ်ဝိသုဒ္ဓိပဝါရဏဆိုတာယဟနာအဖြစ်နဲ့ပဝါရဏပြုတာပါပဲဝိသုဒ္ဓိဆိုတာတန်ရှင်းစင်ကြယ်တဲ့ပဝါရဏကတော့ဖိမှန်တဲ့ပဝါရဏပါပဲဒီတော့ယဟနာအဖြစ်နဲ့ပဝါရဏဝိသုဒ္ဓိပဝါရဏပြုမယ်လို့ငါကဆုံးဖြတ်ထားတယ်အခုတော့ငါမှဘာတရားထုမှမရတဲ့အတွက်ကြောင့်ဝိသုဒ္ဓိပဝါရဏမပြုနိုင်တော့ဘူးဘယ်တော့မှငါရဲ့တရင်သုံးပေါ်ယဟနာရှင်မြတ်ကြီးတွေနဲ့ဝိသုဒ္ဓိပဝါရဏပြုနိုင်မှာမလဲဘယ်တော့မှငါတရားထုတရားမြတ်ရပါမလဲဆိုပြီးတော့တွေးရင်နဲ့မထေကြီးဝမ်းနေတဲ့စိတ်တွေဖြစ်ပြီးတော့မျက်ရည်ကျပါတယ်မထေကြီးကျတဲ့မျက်ရည်ဟာနိက္ခမတိတမျက်ရည်ပဲဣတရဟိယခုခါ၌အရိယာပုဂ္ဂိုလ်တို့သည်ယံအာယတနအကျင့်အရဟတဖို့တိဟုသောတရားကိုဥပသံပိစရောက်၍ဝိဟရန္တိနေကြလေကုန်၏အဟံငါကတော့ကုဋဘေခာကြမတံအာယတနံထိုအရဟတဖို့တိဟုသောတရားကိုဥပသံပိစကပ်ရောက်၍ဝိဟရိတာမိနာမနေရပါအနိဣတိဤသို့အနုတ္တရေသူအတုမရှိမြတ်လာစွာသောဝိမောခေသူအရဟတဖို့တိဟုသောလွတ်မြောက်ခြင်းတရားတို့၌ပိဟံလိုလားတောင်းတခြင်းကိုဥပဒါမယတော်ဖြစ်စေသောပုဂ္ဂိုလ်၏တန်တာ၌ပိဟပစ္စယလိုလားတောင်းတခြင်းတည်းဟုသောအကြောင်းကြောင့်ဒေါမနတတိဝါမျက်ရည်ဤဥပ္ပစ္စတိဖြစ်ပေါ်၍လာ၏ဝါကြ၍လာ၏ဧဝရူပံဒေါမနတံဤသို့သဘောရှိသောဒေါမနတကိုဝါဤသို့သဘောရှိသောမျက်ရည်ကိုနိခမတိတံဒေါမနတံနိခမတိတဒေါမနတဟု၍နိခမတိတမျက်ရည်ဟု၍ဥစ္စတိကောင်းစွာမသွေဆိုအပ်ပါပေတည်းဒီတဝါတရားထုမရတော့လဲနောက်ဝါရမယ်ဆိုပြီးတော့မထေကြီးဟာဆက်ပြီးတော့ဝိပဿနာအလုပ်ကိုအားထုတ်တယ်အားထုတ်တဲ့နေရာမှာဘယ်လောက်ထိအားထုတ်သလဲဆိုရင်တနေ့အိတ်နေရလို့အိတ်ဖို့အတွက်ခြေထောက်ဆေးအိယာဝင်ဖို့အတွက်ခြေထောက်ဆေးနေရလို့အိယာခင်းနေရလို့အိယာပြင်းနေရလို့တရားထုမရတာပဲဖြစ်မယ်ဒီနေ့ကစပြီးတော့ယဟန္တာမဖြစ်မချင်းမအိတ်တော့ဘူးဆိုပြီးတော့အိတ်တဲ့ကတိကိုတခါတည်းခောက်ပြီးတော့သိမ်းထားလိုက်ကြောင့်ကြဝေယဝိဆတွေနဲပြီးတော့တရားအားထုတ်ချိန်ပို့ပြီးတော့ရလာအောင်လို့ပါသွားခြင်းရက်ခြင်းထိုင်ခြင်းဆိုတဲ့ဣရိယာပုတ်၃ပါးကိုပဲလဲပြီးတော့တရားအားထုတ်ပါတယ်အထူးအဖြင့်ဈဉ္ဉံကမ္မထံကိုဦးစားပေးပြီးတော့အားထုတ်ပါတယ်အဲ့ဒီလိုနဲ့တဝါကျွတ်တိုင်းဘာတရားထုမှမရတဲ့အတွက်ကြောင့်ဝါကျွတ်တိုင်းမထေကြီးမျက်ရည်ကျရတယ်နှစ်ပေါင်း30တိုင်မျက်ရည်ကျရပါတယ်အိမ်30မြောက်ဝါနဲ့မှုတွေဟာအထွတ်အထိပ်ကိုရောက်ပြီးတော့အဲ့ဒီနှစ်မှာအပြင်းထန်ဆုံးကြေကွဲပြီးတော့မျက်ရည်တွေတဖြိုင်တွင်စီးကြရတယ်ပရိယတ္တိဘဟုတုဒ္ဒတွေအမတန်ကြွယ်ဝလို့ဉာဏ်အမတန်ထက်မြက်လို့အားထုတ်လိုက်ရင်တော့ဘာမှမကြဘူးလို့ငါထင်ခဲ့တာအားထုတ်တာကလည်းပေါ့ရောအားထုတ်တာမဟုတ်ဘူးနေသိစိကဒုတင်ကိုစောက်တီးပြီးတော့မအိပ်မနေအချိန်ပြည့်ကြိုးပမ်းအားထုတ်တာပဲနီလန်လည်းဘာမှမှားစရာမရှိဘူးပရိယတ္တိဇာတိမှလာတဲ့အတိုင်းမဟာတတိဗရဏဒေသနာတော်မှလာတဲ့အတိုင်းပြည့်စုံအမှားရမရှိမှန်ကန်နေစနစ်ကြအားထုတ်တာပဲဒါလောက်သက်စွန့်ကြိုးပမ်းအားထုတ်တာတောင်မှနှစ်ပေါင်း30ကြာခဲ့ပြီငါရဲ့တရားထုတရားမြတ်မရသေးဘူးဆိုတော့ဧကန္တငါဟာဒီဘဝတရားထုရတိုက်တဲ့ပုဂ္ဂိုလ်မဟုတ်ဘူးထင်တယ်ဒီဘဝတော့ငါဘလောက်ပဲအားထုတ်တရားရတော့မှမဟုတ်ပါဘူးဆိုပြီးတော့အကျဉ်း30မြောက်သတင်းကျွတ်မှာတော့မထေကြီးဟာအကြီးအကျယ်ဝမ်းနည်းတော့ကဖြစ်ပြီးတော့ငိုကြွေးတော်မူပါတယ်အဲ့ဒီလိုမထေကြီးငိုကြွေးနေတဲ့နေရာနဲ့မနီးမဝဲခလန်းလေးမှာနတ်သမီးတယောက်ကလည်းလာပြီးတော့ငိုနေမထေကြီးကမေးတယ်ဒီနားမှာငိုနေတာဘာလို့လဲမှန်လားပါတပည့်တော်နတ်သမီးပါဗျာ
အသင်နာသမီးကဘာကြောင့်ငိုရတာလဲမှန်လားပါဗျာအရှင်ဘုရားငိုနေတာမြင်လို့ငိုရင်လည်းပဲမက်ဖို့ရလိမ့်မယ်ထင်လို့နှစ်မဲ့သုံးမဲ့လောက်များရမလားလို့တပည့်တော်ငိုနေတာပါဗျာအဲ့ဒီလိုပြောတော့မထေရကြီးကရှက်သွားတယ်ဘယ်နဲ့ရှိစားမဟာသီဝါတင့်ကိုနတ်သမီးတွေကတောင်ပြောင်းလောင်းနေကြပြီတင်လိုပုဂ္ဂိုလ်မျိုးကအခုလိုမျက်ရည်ကျပြီးတော့ငိုနေလို့ပဲတင့်တော်ပါမလဲငိုနေရုံနဲ့လည်းဘာမှအခြေအနေထူးခြားလာမှမဟုတ်တာငိုကလည်းငိုပြီးပြီဆိုတော့ကိုယ်နဲ့စိတ်ကလည်းပေါ့နေပြီပေါ့လေအဲ့ဒီတော့မိမိရဲ့နှလုံးသားမှာဖြစ်လာတဲ့နိခမတိတဒေါမနတကိုအတတ်နိုင်ဆုံးဖြေဖြောင်းပြီးတော့မဟာသတိပဋ္ဌာန်ဒေသနာမှာလာတဲ့အတိုင်းမိမိရဲ့စိတ်မှာဖြစ်နေတဲ့ဒေါမနတကိုလည်းပဲသာတော်တံဝစိတ်တံသာတော်တံစိတ်တံဒီပါဇာနာတိဆက်ရှိတဲ့ဒေသနာတော်အတိုင်းစိတ်ညစ်နေတာကိုစိတ်ညစ်တယ်စိတ်ညစ်တယ်စိတ်ဆင်းရဲတာကိုစိတ်ဆင်းရဲတယ်စိတ်ဆင်းရဲတယ်စသည်အဖြစ်မဟာသတိပဋ္ဌာန်ဒေသနာမှာလာတဲ့အတိုင်းမိမိရဲ့ဝမ်းနည်းနေတဲ့စိတ်ငြိမ်းချမ်းကြလောက်အောင်စိတ်ဆင်းရဲတဲ့စိတ်ကိုအခြေခံပြီးတော့မိမိရဲ့ယုံနာခန္ဓာမှာရှိတဲ့သင်္ခါရတရားတွေကိုရှုမှတ်ပွားများနေပါတယ်အဲ့ဒီလိုရှုမှတ်ပွားများနေရင်လည်းကောင်းလာပြီးတညွတ်လာပြီးညမှာကောင်းကင်ရံမျောကြည့်လိုက်တော့လာပြီးညဆိုတော့လကလည်းထိမ့်ထိမ့်သားနေတာယာတောက်ပနေတဲ့အမတန်ထွန်းလင်းတောက်ပနေတဲ့ဟောဒီလာမင်းကြီးနဲ့ငါရဲ့သီလဘယ်ဟာကပူပြီးတော့ထွန်းလင်းတောက်ပပါမလဲအဲ့ဒီလိုဆင်ញင်စဉ်းစားကြည့်လိုက်တော့ယဟန်ဖြစ်တဲ့အချိန်ကနေစပြီးတော့ဒီနေ့ဒီချိန်ထိမိမိရဲ့စတုပါတိသုတ်တိသီလဟာမညှို့မချောက်မပြောက်မကြားပဲနဲ့စဲလုံးချောဖြူစင်းနေတာကိုသွားတွေ့ဟောဒီလာမင်းကြီးမှာအငြိချင်းမရှိဘဲနဲ့ထွန်းလင်းတောက်ပနေတယ်လို့ဆိုပေမဲ့တေချာကြည့်ရင်ယုံအယုတ်ကလေးနဲ့တူတဲ့ယုံရည်လက္ခဏာလေးမှန်းပြလက္ခဏာလေးအညစ်အကြေးရှိနေသေးတယ်ငါရဲ့သီလကတော့ဘာအညစ်အကြေးမှမရှိဘူးဆိုပြီးတော့မိမိရဲ့သီလကိုဆင်ញင်လိုက်တိုင်းပိဋိသောမနတတွေတဖွာဖွာဖြစ်တယ်အဲ့ဒီပိဋိသောမနတကိုအခြေခံပြီးတော့ဝိပဿနာရှုပွားလိုက်တာအဲ့ဒီပိဋိနဲ့တကွမိမိရဲ့ယုံနာခန္ဓာမှာဉာဏ်သွင်းပြီးတော့ရှုမှတ်ပွားများလိုက်တာမထေရကြီးဟာပဋိသမိဒဉာဏ်၄ပါးနဲ့တကွယဟနာဖြစ်ကိုအဲ့ဒီညမှာပဲဆက်ရောက်တော်မူသွားပါတယ်နိခမတိတမျက်ရည်ကိုမှီဝဲလိုက်တဲ့အတွက်ကြောင့်မထေရကြီးတရားဓုတရားမြတ်ရသွားခြင်းဖြစ်ပါတယ်မထေရကြီးယဟနာဖြစ်တယ်ဆိုရင်မေတေကိုကျွန်းတစ်ကျွန်းလုံးမှာရှိတဲ့တပည့်ယဟနာပေါင်း6000ကအဲ့ဒီအချိန်မှာပဲလှမ်းပြီးတော့တို့ဆရာကြီးတရားဓုရပါလားလို့လှမ်းကြည့်လိုက်တော့ယဟနာဖြစ်သွားတာသိမထေရကြီးကလည်းနှစ်ပေါင်း30လုံးခြေတော့မဆေးပဲနဲ့ထားတော့အညစ်အကြေးတွေတင်းပြီးတော့မြန်မာကောင်းဖြစ်နေတဲ့ဒီခြေတော့ကိုဆေးမယ်ဆိုပြီးတော့ခြေဆေးအင်းမြင်လေးပေါ်မှာရက်ငါတို့လိုအတွင်းနေတပည့်ကြီးတွေရှိပါရဲ့နဲ့တို့ဆရာကကိုယ့်ခြေတော့ကိုဆေးရရင်မသိတော့ဘူးငါတော့ပြီးတော့ခြေတော့ဆေးပေးမယ်ဆိုပြီးတော့တပည့်ယဟနာ6000လုံးကောင်းကင်ခီးကနေကြွလာကြမဟာသီဝမထေရကြီးစီကနေခြေတော်ဆေးခွင့်တောင်းမဟာသီဝမထေရကြီးကလည်းငါရဲ့ခြေတော့တွေဟာမဆေးတာနှစ်ပေါင်း30ရှိပြီဒီတော့ကိုယ့်ဘာကိုယ်ပဲဆေးမယ်ဆိုပြီးတော့ဆေးခွင့်မပြုဘူးအဲ့ဒီအချိန်မှာတရားမင်းကလည်းလှမ်းကြည့်လိုက်တယ်ငါလိုအလုတ်အကျွေးတပည့်ရှိပါရဲ့နဲ့ကိုယ့်ခြေတော့ကိုဆေးရရင်တော့မသိတော့ဘူးငါသွားပြီးတော့ဆေးမယ်ဆိုပြီးတော့မဟာသီဝမထေရကြီးကလည်းဘုသူ့ကမှဆေးခွင့်မပေးတာမြင်တော့ဆေးခွင့်ရအောင်ငါညံနေညံနဲ့ညံသုံးပါပဲဆိုပြီးတော့သူဇာတာနတ်သမီးကိုခေါ်ပြီးတော့လာယဟနာ6000ရဲ့ပိဋကအစွန်နာရောက်တယ်ဆိုရင်ပဲအပိဋ္ဌဗန္ဒီမာတုကာမောအရှင်ဘုရားတို့လမ်းလေးဖယ်ပြီးတော့မူကြပါဗျာလမ်းကလေးချိပြင့်တော်မူကြပါဗျာဟောဒီမှာမာတုကာမလာနေလို့ပါမာတုကာမနဲ့အရှင်ဘုရားတို့ထိသွားပါလိမ့်မယ်ဗျာစသည်အဖြစ်អော်ပြီးတော့လာအဲဒီတော့ယဟနာရှင်မြတ်များကလည်းမာတုကာမလာတယ်ဆိုတော့ထိမှဆိုလို့ဖယ်ပေးလိုက်ကြ